ီနေ့မှာဒီနေ့ကတော့ပင်တေကုတ်တွေပွဲနေ့ပေါ့တမန်တော်ဝိထုအခန်းကြီး1မှာပင်တေကုတ်တွေနေ့မှာဝိညာဉ်တော်ဆင်းလာတယ်ဒီပွဲနေ့ကိုအထိတ်အမှတ်အနေနဲ့ကဘာမှာလူတွေကကျင်းပကြတယ်ပင်တေကုတ်တွေဆိုတာအသင်းတော်မွေးဖွားတဲ့နေ့ church မွေးလာတာအသင်းတော်ဆိုတာဘယ်ချိန်မှာစပေါ်လာလဲဆိုတော့ပင်တေကုတ်တွေနေ့အဲ့ဒီနေ့မှာပေါ်လာတယ်ဒါကြောင့်အသင်းတော်ဟာဒီပင်တေကုတ်တွေကို celebrate လုပ်ကြတယ်ကျွန်တော်တို့ကတော့နေ့ဒီနန်းနေနဲ့တော့တရားတွေကိုအဲ့လိုကြိုက်ပြီးဟောတာမဟုတ်ပါဘူးဒါပေမဲ့ဒီလိုပင်တေကုတ်တွေရောက်တဲ့နေ့ရက်မှာဘုရားရှင်ကျွန်တော်ကိုစကားပြောတဲ့အရာဒီမှာရှိတဲ့ညီကောင်မောင်နှမတွေကိုလည်းဘုရားသခင်ခံယူစေခြင်းနဲ့နှုတ်ကပတ်တော်သူ့ရဲ့ prophecy ကျွန်တော်တို့အသက်တာကိုပြင်ဆင်စေခြင်းနဲ့အရာကိုကျွန်တော်ဒီနေ့မှာဝေငှသွားမှာဖြစ်ပါတယ်ဒီနေ့မနေ့တုန်းကလည်း Miracle Maker Church မှာလည်းကျွန်တော်ဝေငှပါတယ်အဲ့ဒါလည်းပင်တေကုတ်တွေအကြောင်းပဲအခုကတော့နောက်တစ်ခုဖြစ်ပါတယ်ပင်တေကုတ်တွေပဲနော်ပင်တေကုတ်တွေပဲဒါပေမဲ့နောက်ဘုရားသခင်စကားပြောတဲ့ဖွင့်ပြတဲ့အရာကနေပြီးတော့ကျွန်တော်တို့နှုတ်ကပတ်တော်ခံယူသွားမှာဖြစ်ပါတယ်။ဒါကြောင့် notes လေးတွေလည်းမှတ်ရအောင်နော်ကျမ်းစာသင်သလိုသွားမှာပေါ့နော်ကျမ်းစာသင်သလိုသွားမှာဖြစ်တဲ့အတွက် notes လေးတွေကိုလည်းအားလုံးကိုမှတ်သားစေချင်တယ်။ရေးတာတချို့ဆိုရင်တို့ရန်ကို ready ဖြစ်နေဘောပန်လက်တဲ့ကင်နာပြီးတော့စောင့်နေတာကျွန်တော်ကအရှိမ intro တွေများနေတော့အရှိမအသေးတွေရားနေတယ်အဲ့လိုမျိုးလည်းရှိတယ်တချို့လည်းဒါကြောင့်နော်ဟိုမြန်မြန်သွားပါမယ်ကျွန်တော်တို့ကျွန်တော်နဲ့တူတမန်တော်ဝိထုအခန်းကြီး1ကိုအားလုံးတွေ့သွားရအောင်တမန်တော်1ပါချိုးကြတော့လေနှုတ်ကပတ်တော့တင်ရတာကြိုက်တယ်နှုတ်ကပတ်တော့တင်တာကနေအဲ့လိုပေါ့ဟိုနက်နက်နည်းနည်းလေးကိုခံယူရတာကြိုက်တယ်အဲ့လိုပြောလို့နက်နက်နည်းနည်းလေးဆိုပြီးတော့ကျွန်တော်တို့အပြင်းပြင်းခံယူတာမဟုတ်ပါဘူးအဲ့လိုနက်နက်နေနေတွေကနေဘုရားသခင်စကားပြောခြင်းနဲ့ prophecy တွေကထွက်လာတတ်တယ်။အချို့ကလည်းဝါသနာမပါဘူးဒီတိုင်းထိုင်နားထောင်လာပဲဝါသနာပါတယ်။ဆရာတွေကတစ်ခါကြာ entertainment ရှေ့ကလွတ်ပြသလိုဖြစ်လာအောင်နော်။လူရှင်တော်လိုလိုတရုပ်ဆောင်လိုလိုဖြစ်လာတယ်။အဲ့လိုမျိုးလည်းမဟုတ်ပြန်။ဒါကြောင့်အားလုံးဟာနှုတ်ကပတ်တော်ကိုကျွန်တော်တို့ကပို့ focus လုပ်ပါအောင်။အာဒီနေ့ဆရာဟောတာဟာတာလည်းမပါဘူးဟာတာပါတယ်အဲ့လိုမျိုးမဟုတ်ပဲ။တချို့ကြောင့်လည်းဒိုင်းလူကြီးရှိတယ်။ဘောဗန္တာကင်နာကဘာတွေပဲမှတ်ထားလဲဆိုတော့သူကြိုက်တဲ့ဟာတာတွေပဲရွေးမှတ်တာ။ဟဲ့လိုလည်းရှိဒါကြောင့်တချို့ကဟာသားမှတ်တဲ့အဖွဲရှိတယ်တချို့ကဥပမာမှတ်တဲ့အဖွဲရှိတယ်เนาะဒါကြောင့်အဲ့လိုပဲမဟုတ်ဘဲနဲ့နှုတ်ကပတ်တော်ကိုတကယ်ချစ်မြတ်နိုးပြီးစာငတ်တဲ့စိတ်နဲ့ကျွန်တော်ကျမ်းစာလေ့လာတဲ့အခါမှာကျွန်တော်ကဟီဘရူးနာမည်တွေကိန်းကနန်တွေနံပါတ်တွေဟာကျွန်တော်ကနာမည်တွေကိုနံပါတ်ပြောင်းတယ်နံပါတ်ကိုနာမည်ပြန်ပြောင်းတယ်ကျွန်တော်ကအမျိုးမျိုးပဲဘာဖြစ်လို့ကျွန်တော်ဒီလိုလေ့လာလဲဆိုတော့အားလို့လေ့လာတာမဟုတ်ဘူးအားလို့ပြင်းလို့ဆိုပြီးတော့ထိုင်လေ့လာမှုပဲနဲ့နှုတ်ကပတ်တော်ကိုချစ်လို့ဆိုတော့ကျမ်းစာကထိုးကျမ်းစာရှိသမျှဒီဘုရားသခင်ရဲ့ဝိညာဉ်တော်မှုတ်သွင်းတော်မူသမျှအားဖြင့်ဖြစ်တယ်လို့ပြောရတဲ့ကျွန်တော်ယုံကြည်တာကတော့ဘုရားသခင်ရဲ့စကားဟာဇလန်းနေမှာပဲရှိတာမဟုတ်ဘဲနဲ့ရှိသမျှအရာခသိန်းတိုင်းမှာဘုရားဝိညာဉ်တော်မှုတ်ထားတာဖြစ်တဲ့အတွက်တန်ဖိုးသိရှိမယ်လို့ကျွန်တော်ယုံကြည်တယ်။အခရာတစ်လုံးချင်းစီတိုင်းမှာတန်ဖိုးရှိတယ်။စကလုံးတစ်လုံးချင်းစီတိုင်းမှာလည်းတန်ဖိုးရှိတယ်။အခန်းငယ်တစ်ခုချင်းစီတိုင်းမှာလည်းတန်ဖိုးရှိတယ်။ကျွန်တော်ကျမ်းစာကိုရှေ့ပြန်လဲဖတ်တယ်၊နောက်ပြန်လဲပြန်ဖတ်တယ်။နော်အရင်တော့ကျွန်တော်သင်ဘူးပါတယ်။နောက်ပြန်လဲပြန်ဖတ်တဲ့အရာလေးကိုဟိုနောက်ဆိုဟိုထောင်လိုက်တွေလာတာတွေကြောင်းမြန်ပက်လက်မောက်ပြီးသွားတာတွေအဲ့လိုမျိုးအဲ့ဒီလိုလာအောင်မယ်လို့ပြောချင်တာမဟုတ်ဘူးเนาะအဲ့ကျွန်တော်ကြောင်းမြန်ပြန်ဖတ်တဲ့အခါမှာလဲကျန်းစာကဘုရားသခင်ရဲ့ဝိညာဉ်တော်မှုတ်သွင်းထားတဲ့အတွက်ရိုးရိုးလေးပဲဒီကျန်းစာကိုပုံမှန်အစင်လိုက်ဖတ်သွားမယ်ဘုရားသခင်စကားပြောတယ်ဒီကျန်းစာကိုကြောင်းမြန်လက်ပြီးဖတ်သွားလဲဘုရားသခင်စကားပြောတယ်ဘာဖြစ်လို့လဲငါဒီအစလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်လို့ပြောတဲ့အတွက်အစကနေအဆုံးထိရလဲဘုရားစကားပြောအဲ့အဆုံးကနေအစလဲဘုရားစကားပြောတယ်ကျမ်းစာကိုကြည့်လိုက်နော်ထူးဆန်းတယ်ကဘာဦးကျမ်းခန်းကြီး1အငယ်1မှာဗာရေးလဲဆိုအစဦးနိုင်တဲ့ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏ဗျာဒိတ်ကျမ်းခန်းကြီး27မှာလဲဗာရေးထားလဲဆိုကောင်းကင်တဲ့မြေကြီးတစ်ကိုတဲ့ငါမြင်၏အတူတူပဲသူကပုံစံတူနေတာကဘာဦးကျမ်းအခန်းကြီး1မှာအေဒင်ဥယျာဉ်ကိုတွေ့ရတယ်ဗျာဒိတ်ကျမ်းအခန်းကြီး22မှာလဲအေဒင်ဥယျာဉ်ကိုတွေ့ရတယ်တော်တူနေတာဟိုထိတ်ကဟာနဲ့ဟိုအဆုံးကဟာဇလန်းအတူနေတယ်အားလုံးတူတယ်အားလုံးပဲဒါကြောင့်ကျွန်တော်ကျမ်းစာဟာအစကနေအဆုံးအဆုံးကနေအစအကုန်လုံးကအတူတူပဲဇလန်းကဘလို့ပဲဖတ်ဖတ်ဒီကျမ်းစာဟာတကယ်ကိုတန်ဖိုးရှိတယ်ကျွန်တော်ဒီနေ့မှအတူတူသွားရအောင်နော်တမန်တော်ဝိထုအခန်းကြီး1အခန်းငယ်1ကနေ4ကိုအရင်ဖတ်မယ်1ကနေ4ဒီနေ့ကတော့ပင်ဒီကုတ်ဒီပွင့်နေဆိုတော့ဒီအရာလေးကိုအထူးမှတ်သားစေချင်တယ်ပင်ဒီကုတ်တီပွင့်နေရောက်သောအခါထိုသူအပေါင်းတို့သည်တညီတညွတ်တည်းစီဝေးလျက်နေကြ၏ထိုကလေပြင်းမုန်တိုင်းကဲ့သို့သောအပံသည်တခဏချင်းတွင်က
kaung ke ma la ywe tho tu ro ni thai do aing go phi le tho khna chin ne kwe pya do sha ro di mi sha ke do thin sha ywe tho tu ati ti ro apaw nai ti ni ja i tho tu apaw no di le tan shin do win yin naw ne pye pye ywe win yin naw di ho pyo do akwin go pe daw mu di atai a myo myo do ba da saka a phi ho pyo ja i tan shin do win yin naw sin da la de ni ga pin di goun di ni ma any name of Pedro Tatia Holida, Lu Yau Tonon getting in like an war. Ye Nichin can war it. Windy Goldim. Any name go. Tropolopian Sinjalis, or a kanji tip and a saline sangama pie. A kanji tip and a saline sangama. Todu Bono di Ye Shui Meroma Savi. Mima Runi Lagao, Nido Runi Lagao. Then ye did your head, Joe Savi. Suit down, person up, Julia Nija. Toka, Jetra Apit, Tiane, Nase, the Berry, Elena Pedro di Tayu. Jetra Apit, Tiane, Nasechi. Eddie Luria, Jerusalem, she there, attack hammer, through Alo, a to do su, wavy door, su down the jar. Lutiane, Nasechi. Sa, item yan and yamabo. Dame Pedro Tabido, Damando, Judashaka Uniama, a sa tobo de Ruhu, Sayed and Charabo. No, maybe rabo. Ericama, Matti Zoredu, Matti Espo. ตัวอนัยยะตัวอันนี้ตัวตําแหน่งเนาะ any name, a thin nose was a ball, as you know, a thin nose. Any Tiana Sianisa, a thin nose. When you know Savio. Naja, when you know a chesh nega, quailumia. When you know my bab in a chesh blue coin, to a chesh maho, community vegetate. A poet as either the vegetate. Babaso, chesh sura beating my polare, when you know don't know anything bola. That you are chesh subido, general. อาตาอีตะตะลุกดาชื่อมั้ยตะชู่เลยวาสนาปาลุอลุอนิเนี่ยลุกดาชื่อมั้ยแล้วแม่อยู่เลยอลุลุกษาดาชื่อมั้ยမျိုးမျိုးရှိတယ်မတကယ်အနှစ်သာရကတော့ဒီတငါတွေတွေဟာဂါလိလဲကတငါတွေတွေဟာတန်ရှင်းသောဝိညာဉ်တော်တွန်းလောင်းခြင်းခံရပြီအသင်းတော်ဆိုစပေါ်လာခဲ့တာအသင်းတော်ရဲ့အနှစ်သာရကဝိညာဉ်တော်ပဲကြောင့်အသင်းတော်မှာဘာ အသင်းတော်တိုးပွားဖို့အသင်းတော်ကြီးထွားဖို့အသင်းတော်လုပ်ငန်းလှုပ်ဆောင်ဖို့မစ်ရှင်တွေတာသနာတွေပြုဖို့အတွက်အသင်းတော်ဆိုတဲ့တိုးပွားများပြားမှုကဘာပဲလဲဆိုတော့အဓိကအရေးကြီးဆုံးဝိညာဉ်တော်ပဲဘာထရိနင်းတွေများများလိုတာလဲအဲ့ဒီဝိညာဉ်တော်နဲ့ဘယ်လိုသွားရမလဲတင်တယ်တင်တယ်နေများများလိုတာဝိညာဉ်စုခြေစုတွေဘယ်လိုအသုံးပြုရတယ်လဲဝိညာဉ်တော်နဲ့ဘယ်လိုသွားလာရတယ်ဘယ်လိုရှောက်လန်းရတယ်ဝိ
ဒီချက်ပို့တိုးပွားခြင်းလေပို့ကြီးထွားခြင်းအသင်းတော်မှာတကယ်လိုလားတန်ရှင်းသောဝိညာဉ်တော်ဝိညာဉ်စုဂျေစုအမေအသင်းတော်မှာနှုတ်ကပတ်တော်တော်တော်များများကဝိညာဉ်စုဂျေစုကိုတိုက်ခိုက်တဲ့နှုတ်ကပတ်တော်တွေကနေရာယူလာပြီဝိညာဉ်စုဂျေစုတွေကသင်းအုပ်စရာတွေပါစတာတွေအားဖြင့်လွင့်ထွက်ကုန်တယ်အဲအဲ့လိုဖြစ်လို့မရဘူးအသင်းတော်ဆိုတာဝိညာဉ်စုဂျေစုကြောင့်ပေါ်လာဝိညာဉ်တော်ကြောင့်ပေါ်လာခတ်တာပါစတာကဝိညာဉ်စုဂျေစုတွေကိုတိုက်ထုတ်ပလိုက်တယ်လွင့်ထွက်သွားပြီးတော့ဂိုင်းကနတခုတီဆောက်တီထောင်တာလည်းမဖြစ်ရဘူးဝိညာဉ်စုဂျေစုတွေမလို့အပ်တော့ဝိညာဉ်စုဂျေစုတွေအတုံးမလို့ပါဘူးဆိုပြီးတော့စုဂျေစုတွေကိုဘေးဖယ်ပြီးဒီကျမ်းစာအုပ်ရှိပြီဆိုပြီးကို့အိုင်ဒီယာကို့နီလန်ကို့ဖွင့်ပြချက်နဲ့ church ကိုဥဆောင်တာလည်းကြုံမဖြစ်ရပါဘူးဘာကြောင့်လဲဆိုတော့တကယ်ကျမ်းစာတွေကအသင်းတော်ကတော့ဝိညာဉ်တော်နဲ့ပွားခဲ့တာသင်တို့ရက်ကွက်ကတော့အသင်းတော်တော့ကျွန်တော်မပြောတတ်ဘူးအဲ့မယ်ကျန်းစာတွေကအတင်းတော့ကျွန်တော်ပြောချင်တာကျွန်တော်တို့သွားချင်တဲ့စံချိန်ကကျန်းစာတွေကစံချိန်ကိုသွားချင်တာကျန်းစာကတွင်တင်တဲ့အရာဘာလို့ကျွန်တော်တို့ရဲ့ဘဝရဲ့အသက်ရှင်ကြဒီနှုတ်ကပတ်တော်ပဲဒီနှုတ်ကပတ်တော်ရဲ့စံချိန်ကတော့အတင်းတော်ဆိုတာတန်ရှင်းသောဝိညာဉ်တော်ကြောင့်မွေးဖွားလာတာအာမင်ဟာလေလုယာဟာလေလုယာဒါကြောင့်တင်ရှိတဲ့နေရာမှာအတင်းတော်ရှိရမယ်ဆရာကျွန်တော်ရှိတဲ့နေရာမှာအတင်းတော်မရှိဘူးလုံမလုံးနဲ့တင်ဝိညာဉ်တော်ရှိတယ်လေတင်တာမှာဝိညာဉ်တော်သွန်းလောက်ရမယ်လေဝိညာဉ်တော်သွန်းလောက်တဲ့နေရာဝိညာဉ်တော်ရှိတဲ့နေရာအဲ့ဒါအသင်းတော်ဖြစ်လာရမယ်အဲ့နေရာ
Hallelujah. Hallelujah. Amen. Tajao, Chanaruha. Pindi Goti Sura. Ateno Sabi Mui Parinia. Hane Tamanori go Yeshua Tilu Male. A kanji ti a kange lima. A kanji ti a kange lima. Totaman orogo suwe zero mubile. Yerushalim Yoma Matramadova, Camero Igrigo, Nan name Yajao, Maro Mui. To Grigo, I hope you're the Pitino di Janti Yaja. Grido Chahumuga, Johandi, Ye Night, Patizan B. Teno di Majama Mimi, Tanshendo, Winyan or Night, Patizango, Kayajali, who may know we eat. Winyan or Night, Patizansura, Pindi Godi Maya. Athenos Rapemapola, Winyan or Night, Patizan can be the Kamapola. Hadjongi, Church Grove Day. Church Planting is Rally. Management winning buddies and boy, Yigida. Management winning buddies and boy, Yigida. Sister, it winning buddies and boy, Yigida. Pablo Dima, church a sapulada, church grow pilada, throw church planting a pilada, pay us at all this law, winning buddies and ya, Vidashim a sapulada. The Tino did a tea winning buddies and maya thinking in it, Jerusalem, and minimum toya wood. ဒီမှာရှင်းညီကောင်မောင်တို့မှာမြတ်တင်ရောက်နေတဲ့နေရာဟာအရင်ဝိညာဉ်ရခန်းချောက်တယ်ဆိုရင်တင်တို့လုံနေတာစစ်စတန်လုံနေတာမဟုတ်ဘူးတင်တို့လုံနေတာဝိညာဉ်တော်တောင်းလောင်းခြင်းဝိညာဉ်ဗတ္တိဇံလုံနေတာဟာလေလုယာဟာလေလုယာဘတ်တိဇံဟောလီစပီရစ်လို့ယေရှုကိုယောဟန်ကတည်လို့ပြောတယ်ငါကတော့ရှင်မဗတ္တိဇံပေးတယ်ငါနောက်ကြွလာတဲ့သူငါတက်တာပြီးကြီးမြတ်မယ်တဲ့သူကတင်တို့ဝိညာဉ်တော်၌၎င်းမိ
ဒီဗတ္တိဇံမရရင်ယေရုရှလင်ကမထွက်ရဘူးလေဒါဆိုရင်ဒီဗတ္တိဇံပထမဦးဆုံးပေးခဲ့တဲ့နေရာကဘယ်နေရာလဲဆိုတော့ယေရုရှလင်မြို့ဝိညာဉ်ဗတ္တိဇံပထမဦးဆုံးပေးခဲ့တဲ့မြို့ကယေရုရှလင်မြို့အဲ့ဒီကနေထွက်လို့မရဘူးဒါဆိုဘာလို့ယေရုရှလင်ကိုဝိညာဉ်ဗတ္တိဇံပေးတဲ့နေရာအနေနဲ့သတ်မှတ်ထားတာလဲဘာဖြစ်လို့ဝိညာဉ်တော်သွန်းလောင်းပါကိုယေရုရှလင်မှာသတ်မှတ်ထားရတာလဲတခြားမြို့မှာစာငတ်တဲ့သူရှိရင်ရောဘယ်လိုလုပ်မလဲမရဘူးအဲ့ဒီလူရှိရင်လည်းယေရုရှလင်ကိုလာပဲယေရုရှလင်ကိုဘာဖြစ်လို့ဘုရားသခင်က special location အနေနဲ့သတ်မှတ်ထားရတယ်လဲအဲ့ဒီအကြောင်းအရာကိုကျွန်တော်အရင်ဆုံးလေ့လာရအောင်ကျွန်တော်နဲ့အတူတူကပ္ပဦးကျမ်းအခန်းကြီးဘလောက်ကိုသွားမလဲဆိုတော့ကပ္ပဦးကျမ်းအခန်းကြီး14ကိုသွားရအောင်ကပ္ပဦး14အခန်းငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်18ကနေစဖတ်မယ်အခန်းငယ်18ခေဒေါရလောမာနဲ့သူ့ဘက်၌နေသောမင်းကြီးတို့ကိုလှုပ်ကြံရမှအာဗရန်ပြန်လာသောအခါတောတုံမင်းကြီးသည်ခရီးဥကြုံပြုခြင်းကရှာဝေကျိုင်းနေဟုသောမင်းကြီးချိုင်းသို့ထွက်သွားလေ၏အမြင့်ဆုံးသောဖျားဤယေပရောဟိဖြစ်သောရှာလင်မင်းကြီးမလကိဇေဒက်သည်လည်းမုန်နှင့်စပြည့်ကိုစောင့်ခဲ့ပြီးလင်ကောင်းကင်မြေကြီးအရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗရန်အားကောင်းချီးပေးတော်မူပါစေသောဟုအာဗရန်ကိုကောင်းချီးပေးတော်မူ၍ကောင်းချီးပေး၍သင်ရန်သူတို့ကိုသင်ဤလက်၌အနံ့တော်မူသောအမြင့်ဆုံးသောဘုရားသခင်လည်းမင်္ဂလာရှိတော်မူစေသတည်းဟုမွတ်ဆို၏အာဗရန်သည်လည်းဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဖို့တဖို့လှူလေ၏ဥစ္စာရှိသမျှဆိုတာသူတအိမ်လုံးမှာပိုင်ဆိုင်သမျှကိုပြောတာမဟုတ်ဘူးစစ်တိုက်ပြီးပြန်လာတဲ့အနိုင်ရခဲ့တဲ့ဥစ္စာရဲ့ဆယ်ဖို့တဖို့ကိုအာဗရန်ကမေလခိဇေဒက်ကိုပူဇော်လိုက်တယ်လှူလိုက်တာပေးလိုက်တာပေါ့ဆယ်ဖို့တစ်ဖို့လှူလိုက်တယ်မေလခိဇေဒက်ကအာဗရာဟံရဲ့သူက spiritual father အာဗရာဟံရဲ့ spiritual father ဒါပေမဲ့မေလခိဇေဒက်ကိုကျွန်တော်တို့ဒီနေ့ရက်မှာတော်တော်များများကတော့ခရစ်တော်ဖြစ်တယ်လို့သတ်မှတ်ကြတယ်ခရစ်တော်ကတစ်ချိန်ကမေလခိဇေဒက်ကဲ့သို့လာထင်ရှားသွားတယ်ခဏလေးထင်ရှားတာမဟုတ်ဘူးဂျူးသမိုင်းကိုဖတ်ကြည့်အဲ့ဒီနေ့ရက်ကိုကြည့်ကြည့်မေလခိဇေဒက်ကအာဗြဟံနဲ့ဖက်ခနဲ့တွေ့ပြီးပြန်ပြောက်သွားမှာမဟုတ်ဘူး။အာမေလခိဇေဒက်ဆိုတာလူစစ်စစ်။တချို့ကလည်းယေရှုခရစ်တော်ကအရင်တုန်းကမေလခိဇေဒက်ကဲ့သို့လောကကြီးကိုလာသွားခဲ့တယ်လို့ပြောတယ်။ဒါကတော့ကျွန်တော်လက်မခံဘူး။ဘာလို့လက်မခံလဲဆိုတော့ယေရှုခရစ်တော်ဟာလူသားတိခံယူတာတစ်ချိန်မှခံယူခဲ့တာ။မေလခိဇေဒက်အနေနဲ့တစ်ချိန်အရင်တုန်းကမခံယူခဲ့ဘူး။မဟုတ်ရင်ယေရှုကမသိရင်နှစ်ခါခံယူထားတယ်လို့ဖြစ်နေမှာလူသားတိ
Luzadi can you that your hand can you take against Lima, Tisha Shimbiad? No Gabado, the Luzadi Pio can you, Akuyala. I don't mean a kissy that got Yeshu Lomapina. Lucis Vedua, Milikisi that. I mean, Milikisi then it better be Nanere, Luchansa, Rubio. He de Ovara Samale, Milikisi then Kanji nga kanji kuniti, Milikisi then it better be Nanere, Rubio Hare. Polu Kuranga, he de Polu Jira, Luchano Tia. He de Ovara Sao Jira, Polu Kuran, Babiolezo, Milikisi that a young Tenu and a Piosia, a Yaji she de eat it. Dodole, Yaku nga Biolin, Tenu di Makana in Yadi. Tenu nyan no no jang up your calari. Eddie Kikaduli, yeah, no, I mean, I'm general Madilla. No, Kuma, high nigo, shayala. Any other in yan no. The Dimajaro, Maparo, and the Gumcheno, Hallelujah. Dimajaro, Mapauli, Eddie Lumu, Eddie Kikadu, the Jana, meow. Dialu in a qua. Diajaro, Tanoa, did him the Asian of Yamaka. Asian Piakan is in video play like, really. Now done. I don't know. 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 I don't Yeshua Yuda Amuala, Yeshua Ruta Gani Senara, Yeshua Tawigani Senara, Yeshu Bea Lalich and Rutiare, Milkisi Debel Bea Lalich and Amadiara. A day bega, Milkisi de who crypto nature, Yoluro Mayabu, I met General Shape, prophetic Pomyak in the Nero, can you do ya? Pablo Lesro, Milkisi de Gabajene Hode, Shimbiene Hope, sorry, Jibroi de Hode, Bajene Hode. Yeshu Critole, Jibroi de Hode, Bajene Hode. Now, so no calama crito pian try and shame and get to charm. A cool lashi, you could do a camero shima to palonile, genoru to a cozab you been in the jibrohi ghetto. Pavelo Luyale, Nancy Luyame, crito so we don't attend you lumia, Milikisi tuck. Milikisi tuck two sanny. Dame pay nine and pay me your opinion as or it. Charlene Minji, Milikisi tat. Milikisi desura, 2 year nemem ho, 2 year buenem. Malik Zedosura, King of Righteous Lukora. Malik Suraga to a Miliki Sure, Malik Suraga to a Shimbiyin Ubiora, King. Zedok Suraga, Righteous. King of Righteous. Pshomachin, Adam, Jerusalem Yogo, Tain Devi Machinare, and a Mahaminji and Muro Pide. The Chinga, Miliki Zidane, but the Vidulia, Yanga Nere, Timotija. And any Miliki Zidaka, he knew a Shimbiyinazo. Jerusalem you should be. I mean, any don't a Jerusalem Lumacobe, Charlene Minji Lubeco. To a Charlene Lubeco. Now, Marvin, let me be on guard at Jerusalem so you're killed. Charlene Lubeco. And against Sashima, a means on no Piatkin, Jibrohi Pito. Charlene Minji Miliki said that delay, Mones of Jigo, Sanga Bile. To a ballo like that, Abraham go, Mones of Jigi, Ayamatu, Bile. ကျွန်တော်တို့ဒီနေ့ပြောရင်တော့ပွဲတော်နဲ့တူတာပေါ့။ကျွန်ထူးဆန်းတယ်နော်။ယေရုရှလင်မှာတစ်ချိန်ကမုန်းနေစပြည့်ကြီးပေးခဲ့တယ်။မုန်းဆိုတာယေရှုအသားကိုပုံဆောင်နေစပြည့်ဆိုတာယေရှုအသွေးတော်ကိုပုံဆောင်နေ။အဲ့ဒီနေရာမှာပဲယေရှုခရစ်တော်ကလဝါကလိုက်မှာအသားချိုးဖဲ့သွားတယ်အသွေးသွန်းသွားတယ်။ဒီတနေရာထဲမှာပဲ။ဘလောက်တောင်ကြမ်းစာကလုံရင်တိကျတယ်လေ။ဖျားသခင်ရဲ့အလုံးလုံးကဘလောက်တိကျ
ပြောသွားမယ်အာမင်ဟေဗြဲဆရာကတော့သူတို့ခေတ်ကသူညံနှုံလို့မပြောသွားကျွန်တော်ကတော့ကျန်းစာအုပ်ထဲမှာတော့တက်တည်အထောက်ထားတွေကတော့မေလခိစီတဲနဲ့ပတ်သက်အများကြီးမရှိဒါပေမဲ့လည်းဒီကျန်းစာအုပ်ထဲမှာမပါတဲ့ရာရှာကျန်းဆိုတာရှိရာရှာကျန်းရာရှာကျန်းဆိုတာလည်းကျွန်တော်ဒီကျန်းစာအုပ်ထဲမှာလည်းရေးထားတယ်ရာရှာကျန်းလိုက်လာဒီကားတို့ဘာလို့ယောရှုမဆာမှာဖတ်ရင်လည်းတွေ့ရတယ်ရာရှာကျန်းဆိုတာရှိဒါမဲ့ကျွန်တော်တို့ဒီ66ဆောင်မှာမပါလာဘူးမဲအဲ့ဒီခစ်ကပရောဖက်တွေအဲ့ဒီခစ်တုံးကဓမ္မဟောင်းကလူတွေဓမ္မတိကသူတွေရောအားလုံးကအဲ့ဒီရာရှာကျန်းကိုဖတ်ဖူးကြတယ်မဲကျွန်တော်တို့ရဲ့66ဆောင်စည်ရင်ပြုစုတွေထဲမှာတော့မပါဘူးရာရှာကျန်းဆိုတာရာရှာကျန်းအခန်းကြီး16အငယ်17မှာဗာရေးထားလဲဆိုတော့ဟိုကျွန်တော်တို့မြန်မာလူမရှိဘူးလေနော်ဒီကျန်းတွေကအင်္ဂလိပ်လူဖြစ်တဲ့အတွက်ကျွန်တော် Adonijah the king of Jerusalem the same was Shem
went out with his men to meet Abraham and his people with bread and wine, and they remained together in the valley of Malik. ဒီမှာဘာတွေ့ရလဲဆိုတော့ Malik ဆိုတဲ့ Maliki ပေါ့နော် Maliki ဆိုတဲ့ဂျိုင်ဝမ်းမှာ Abraham ကိုတဲ့ဘယ်သူကသွားတွေ့လဲဆိုလို့ရှိရင် Jerusalem ရဲ့မင်းကြီးသူ့နာမည်ကဘာလို့ခေါ်လဲဆိုတော့ Shema လို့ခေါ်တယ်အလုံးပြောကြအောင် Shema Shema အဲ့ဒီ Shema ကဘယ်သူကိုသွားတွေ့လဲဆိုတော့ Abraham ကိုသွားတွေ့တယ်တဲ့ဘာယူသွားလဲဆိုတော့မုန်နဲ့စပြည့်ရယူသွားတယ်တော့ Abraham နဲ့Abraham နဲ့ Shema နဲ့တွေ့တယ် Shema က Abraham ကိုမုန်နဲ့စပြည့်ပေးတယ်ဘာမင်းကြီးလဲဆိုတော့သူကယေရုရှလင်ရဲ့မင်းကြီး Adonai Zedek เนาะ Adonai ဆိုတာဘုရားရဲ့နာမည်ပေါ့เนาะ Zedek ဆိုတာကတော့ခုနပြောသလို righteous ပေါ့เนาะဖြောက်မှတ်ခြင်းဖြောက်မှတ်ခြင်းသခင်ပေါ့ယေရုရှလင်ရဲ့ဖြောက်မှတ်ခြင်းသခင်ရှင်ဘုရင် Shema က Abraham ကိုမုန်နဲ့စပြည့်ပေးတယ်ဒါဆို Shema ကဘာတူလဲဆိုတော့ Abraham အဖိုးဖြစ်တယ်ဘာမှပါလဲဆိုရင်ကဘာဦးချက်အခန်းကြီး7မှာပါတယ်အငယ်30မှာကဘာဦး7အငယ်30မှာရှေမဤသားစဉ်မြေးဆက်ဟူမူကားရှေမသည်အသက်တရာရှိ၍ရေလွမ်းမိုးသောနောက်နှစ်နှစ်ကြာသောသားအာဖဇက်ကိုမြင်နေ၏အဲ့တော့အာဖဇက်ဆိုတာအာဗြဟံရဲ့အဖိုးပဲအဲ့ဒီကနေ10ဆက်မြောက်ကဘာသူဖြစ်လာလဲဆိုတော့အငယ်25 26မှာ26ကိုဖတ်ရင်တွေ့ရတယ်တေရသည်အသက်80ရှိသောသားအာဗြဟံနာခေါ်ကာရန်တို့ကိုမြင်နေ၏ဒီမှာဗာတွေ့ရလဲအာဗြဟံအာဗြဟံအဖေနာမည်ကတေရလို့ခေါ်တယ်တေရရဲ့60မြောက်ကဘာတူလဲဆိုတော့ရှေမရှေမဆိုတာနောအီးရဲ့သားနောအီးသားရှေမကရေလွမ်းမိုးခြင်းပြီးတဲ့နှစ်နှစ်အကြာမှာအာဖဇက်ကိုမွေးလာတယ်အဲ့ဒီကနေပြီးတော့နောက်ထပ်60အထိအဲ့ဒါအာဗြဟံဖြစ်လာတယ်အဲ့တော့အဲ့ဒီရှေမကအသက်ရှိတယ်အာဗြဟံနေ့အထိ तू မသိသေးဘူးဒါပေမဲ့ကျွန်တော်တို့ကျမ်းစာမှာတော့သူ့ရဲ့မှတ်တမ်းကမပါပါဘူးယာရှာကျမ်းမှာကြတော့ရှေမကအာဗြဟံကိုတဲ့မုန်နဲ့စပြည့်ရည်ပေးတယ်။ तू ကဘာမင်းကြီးလဲဆိုတော့ယေရုရှလင်မြို့ရဲ့မင်းကြီးတဲ့။ဒါပေမဲ့ကျွန်တော်ကျမ်းစာမှာတော့ရှာလင်မင်းကြီးလို့ပဲခေါ်တယ်။ဒါဆိုရင်အတိအကျတော့မသိနိုင်ပေမဲ့မေလခိဇေဒက်ဆိုတာဘာတူလဲဆိုတော့အာဗြဟံရဲ့အဖိုးဖြစ်တဲ့ရှေမဖြစ်တယ်။အာဗြဟံအဖိုးရှေမ။နောက်တစ်နေရာမှာအဲ့ဒါကတော့ယာရှာအခန်းကြီး24အငယ်14 15မှာပါတယ်ယာရှာကျမ်းအခန်းကြီး24အငယ်14 15မှာအဲ့ဒါကတော့ဗာလဲဆိုတော့အာဗြဟံရဲ့မယားဆာရာတေတုံးကအာဗြဟံမယားဆာရာဆုံးတဲ့အချိန်မှာအဲ့ဒီအတုပပွဲမှာဘာလို့လာလဲဆိုရှေမလာတယ်အတုပပွဲမှာရှေမလာတယ်ရှေမလည်းလာတယ်ဘာလို့လဲလာသေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီထဲမှာလည်းတွေ့ရတယ်ရှေမရဲ့မြီးပေါ့နော်မြီးပေါ့ဘာလို့လဲဆိုလို့ရှိရင်အငယ်15မှာဟေဘာဖွားမြင်တော့နောက်ဆိုတာဟေဘာဆိုတာเนาะဟေဘာဆိုတာဟိဘရူးဟိဘရူးနာမည်ဆိုတာအဲ့ဒီကဆင်းလာဟေဘာကနေဆင်းလာဟိဘရူးဆိုတာเนาะဟေဘေဟေဘေဆိုတာအဲ့ဒီကဆင်းလာအဲ့ဒီမှာဗာတွေ့ရလေဆိုတော့ရှေမနဲ့ဟေဘာကအာဗြဟံရဲ့မယားဆာရာသုံးသွားတဲ့အတုပကိုသူတို့သွားခဲ့အတုပတော့သူတို့ချပီလာမသိဘူးအဲ့ဒီမှာဗာထပ်တွေ့ရလေဆိုတော့ယာရှာ24အငယ်စက်ခွန်ပါတဲ့အာဗြဟံကတဲ့เนาะကျွန်တော်ဒီမှာဒီအကြောင်းအရာကိုကျွန်တော်ဖတ်တဲ့အခါမှာယာရှာ24မှာပဲအာဗြဟံကသူ့မယားဆာရာဆုံးပြီးတဲ့အခါမှာတဲ့ရှေမရှိမှာ3ရက်သွားနေတယ်တဲ့ဘာလို့လဲဆိုတော့ရှေမကသူ့ကိုဖျားသခင်ရဲ့အလိုတော်နဲ့ဖျားနီလန်ကိုအာဗြဟံကိုတင်ပေးတယ်တဲ့အဲ့တော့ရှေမကအာဗြဟံရဲ့ဟိုးခေတ်ဆက်ဆက်ကအဖိုးပဲအမေအဲ့ဒီရှေမအာဗြဟံရဲ့ spiritual father ယေဘရဟိကြီးသူ့ကိုလမ်းပြပေးတယ်ဝိညာဉ်ရေးမှာတွန်တင်ပေးတယ်လမ်းပြပေးတယ်အဲ့ဒီရှေမเนี่ยปัดตะปี้แล้วอับราฮัมก้องๆတော့မသိဘူးဒါပေမဲ့ तू သိတယ် तू spiritual father အခုအဲ့ဒီရှေမကကျွန်တော်တို့ကျမ်းစာတွေမှာတော့ရှေမလို့မသုံးမင်းနဲ့မေလခိစေတက်ကိုပဲအာဗြဟံကသွားတွေ့တဲ့အခါအာဗြဟံကဆိုရင်မေလခိစေတက်ကမုန်နဲ့စပြည့်အာဗြဟံကိုပြီးတယ်เนาะဒါကြောင့်ဒီမှာကျွန်တော်တို့မေလခိစေတက်အကြောင်းကတကယ်ထူးဆန်းတယ်အဲ့ဒီမှာအခုဘာတွေ့ရလဲဆိုတော့မေလခိစေတက်ကကဘာဦးကျမ်း14ကိုကျွန်တော်တို့ပြန်သွားရအောင်ကဘာဦးကျမ်း14မှာအခန်းငယ်78မှာရှာလင်မင်းကြီးဆိုတော့ကာလာလေးတားထားပြီပါရှာလင်မင်းကြီးရှာလင်မင်းကြီးရှာလင်မင်းကြီးမေလခိဇေဒက်ရှာလင်မင်းကြီးယေရုရှလင်ရဲ့မင်းကြီးသူ့တော့အားလုံးက secret king လို့ခေါ်တာပေါ့နော်ဘာလို့လဲဆိုတော့လျှို့ဝှက်တော်ရှင်ဘုရင်သူ့အကြောင်းနဲ့ပတ်သက်ပြီးလူတွေကနက်နဲနေတယ်လုံးဝ mysterious king ပြော
long wa lyo wan san che do shin pyin da ba tu ne patat yu taim ma ti ja da mai khuna pyo de chano chan sa no ya sha chan lu ba ro ya chano nai shin chi lai ma me de khi si de so shi ma phit nai ne lo chano ti ya da no can you tin ya da bo ati ja lo chano lo can you lo ma ya u bo no chan sa ma ma pa de twa ayan yi lo le can you ba lo chano ma ton tin chin a ti jao di ma ba phit le so lo naw ta niya o twa si chin ne ka ba wu chan 22 ne ko twa ya a khan nge ba law ma le so a nge 14 ma Kabau Nasanet and Salima. To Yaku, Yehovah, ye who Abraham Tamoli. To Doni and ye down boma tower up here, Pinsin no moon ye who. Janet I on Solishi. Eddie Nea Balu calls so. Yehovah, ye, Nea Ubiora, no. Nea Ubiora. Eddie Nea, Yehovah, ye. Pinialis or a kanji, Nasanet, and yet Balamalis or and yet never. Then the alone chet or the out head or ta is a good you wait. Mori pido dwallo. Any anime blue for it. Mori down look for it. A cool leshi. Jerusalem on Dwaye. Islam ne Piasha go jump south hearted near Palu Corizo. Mori down look for it. Mori down. Any town at the chinga Abraham Tuyeta is a good puzzle boat at Dwagadinia. Anyago Abraham, Neme Piambi Lady, but also Kongin Tamanga, Yogi Ayala, India. Kongin Tamanga, Yogi Ayala, Abraham Yore, Tolu Lingo, Martinez, and Abrahamga, Palo Lady Solution, Tinia, Neme B Lady, Tarapia, Tita Mangaro, Pinsene, Jehovah, Jesus, we never be like. Eddie Jerabo, not through your name, Jesus, Jeralu, and Trot. Eddie Jerene, Kunaga, Shalin, Pound Lady Kama, Jerashalin's option. Jerashalin. Tajao Abraham Tuyeta is a good puzzle in the Abraham Milakisi then a tweet in the yard, Tanya Rebe. Eddie Niamabe, and our Jerusalem local. Jerusalem. Tiniabe. Ujanoru, Pinti, Coti, Poenima, Winino, Palu, Jerusalem, Maton, Lam de Lesure, a Yaujon Lila. Pajao, Jesu Critoa, Jerusalem, Adi, Matuane, Winino, Adi, Maton, Lamelo, Pajan Pioris, Rajano, and Yaujim. That they eat it. Not the Niao Dome, Kaba Uja, a kanji, Nasane Shima. A kanye, Palomalis or Tasema. Yago di Bereshiba, Yuama, Troy, Karan, Pido, Kidwazemi, the Zon Takudo, a Yadu Yawi, Mo Chok Dojao, Niago, Lonzemi, a Janshidine, To a Yanai, Joko, Yui, Gong Ombo Tabine, Eli. Abraham, oh sorry, Yago Gabalo, Lesro. Chow Tongu, Palo Lenzo, two cow only, don't you be able like Lama, Pimano, Ito, a two light that door to a any trapila. Currents were Syria Bamashi. The Syria Bago to Pira, two Ule she the Lavan she the Nia to Pima. Lama Papilesro, Piman Miro to a Chow Tongu, cow on Keto, don't you be able like. A little Ada Chima against Sunima. Niado Ema Humugare. Alone to pay out. Niado Ema Humuga. Niejibo night, Liga town there. Apiadi, more gonging than of me. Payadigin gonging to my noddy, totally garbage, silly at Talia Shija e. Tara Piadi, Liga Tana Yenido Muria, Nadi, then eat about Abraham Pia, Isa Ipiadi Udo, Tara Piapsi. Then eight don Migo, then net thing, a mule and a baby. Then a mule ready, me monkedo, Yabialibi. A shake and out down yaw, Limina, Yayato, Nambia Jalibi. တဲ့နဲ့တင်းအမျိုးအနွယ်အဖြစ်လူမျိုးပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။ငါဒီတင်းပမာရှိတင်းတွားလီရရနိုင်ငါဆောင်ပါမည်။ဤပြည်တို့တပံဆောင်ခဲ့ဦးမည်။ဂရိထားသည့်အတိုင်းမပြည့်စုံမီတင်းကိုငါမဆွန့်ဟုမိန်တော်မူ၏။ရာကုန်သည့်အိပ်ပျော်ရာမှနိုးလင်အကယ်စင်စစ်ထာဝရဘုရားသည်ဤအရက်၌ရှိတော်မူ၏။ရှိတော်မူကြောင်းကိုငါမသိ။ဤအရက်ကအဘယ်မျှလောက်ကြောက်မက်ဖွယ်ဖြစ်သည်
jauh yang jenuh yau Yesu ini. Ha, di ni aga tercari yang mau buat ni. Hayat kini kau ingin terkawa, bumbai macam ni. Di ni aga kau ingin bumbai ni tuah jauh dong kau ini. Ane, kau ingin sesama. Nenek sosok yang kau dicari, kau ingin do jauh kau jadi. Macam apa sih dia? Cucu bilin, jauh tipya apa nai si gu lawan ni. ทออะยักก็เลยเปตละอมีเพิ่นแม่เลยเปตละเนาะกาลาริตาราบาเปตละเปตละลูกตัวนําเมไปได้เจ้ากูสีล้างไล่ได้อังเง 19 ยอดตัวพี่เนาะเปตละลูกนําเมไปได้
ထိုမျိုးဤအမည်အဟောင်းကတဲ့ဥလန်လူစာဟုတည်းတဲ့အဲ့ဒီမျိုးနာမည်ရဲ့နာမည်အဟောင်းကတော့ဥလန်လူစာလို့ခေါ်တယ်ထိုကယာကုပ်ကဖျားသခင်ဒီငါဘနိုင်ရှိတဲ့ငါယခုသွားရလမ်းမှာငါကိုစောင်းမ၍စားစရာအစာဝတ်စရာအဝတ်ကိုပေးသနာတော်မူတွင်၎င်းငါသည်တပံအဘဤအိမ်သို့ငြိမ်ဝတ်စွာပြန်ရောက်၍ထာဝရဖျားသည်ငါဤဖျားဖြစ်တော်မူတွင်၎င်းမှတ်တိုင်ပြု၍ငါထူထောင်သောဤကြောက်သည်ဖျားသခင်ဗိမ္မာန်ဖြစ်ရမည်အခုငါအိတ်လိုက်တဲ့ဒီကြောက်ကဗိမ္မာန်တော်ဖြစ်ရမယ်တရားကြရင်အဲနဲ့အခန်းငယ်22မှာပေးသနာတော်မူသမျှတို့ကိုဆယ်ဖို့တဖို့ပူဇော်ပါမည်ဟုသစ္စာပြုလေဒါနဲ့ယာကုပ်ကဂရိပေးလိုက်တယ်ဖျားကိုကျွန်တော်တို့ယာကုပ်ဆိုတာအစ္စရေးပဲအတူတူပဲအစ္စရေးလူမျိုးပဲယာကုပ်ဆိုတာအစ္စရေးပဲသူ့နာမည်ကအစ္စရေးအဲ့တော့ယာကုပ်အစ္စရေးကဘာပြောလိုက်လဲကျွန်တော်ရဲ့ယာသမျှကောင်းကြီးရဲ့ဆယ်ဖို့တဖို့ကကိုရောရှိမှာပေးမယ်တဲ့သူဖျားနဲ့ဗတိညင်ဖွဲ့လိုက်တယ်အာဗြဟံမေလခိစေတက်ကိုဆယ်ဖို့တဖို့ပေးတဲ့နေရာမှာယာကုပ်ကသူဘာပြောလဲဆိုတော့ကျွန်တော်လည်းဆယ်ဖို့တဖို့ပေးမယ်ကျွန်တော်လည်းဆယ်ဖို့တဖို့ပေးမယ်သူအဲ့နေရာကိုနေရာအတူတူဖြစ်တယ်အမေယာကုပ်မသိဘူးအမေဖျားသခင်ကဟေပြဲဩဝါဒစာမှာဘာပြောလဲဆိုတော့အာဗြဟံရဲ့ဆယ်ဖို့တဖို့ဟာတဲ့ဘသူထဲ့တာနဲ့အတူတူပဲလဲဆိုလေဝိထဲ့တာနဲ့အတူတူပဲဟာလေဝိကရှိတော်မရှိသေးဘူးလေဝိဆိုတာကယာကုပ်ရဲ့သားအကွာယာကုပ်သားတော်မမွေးသေးဘူးယာကုပ်ကမိမတော်မရသေးဘူးအာဗြဟံဆယ်ဖို့တဖို့ပြီးတာဟိုးလာမဲ့ generation အထိတက်ရောက်မှုရှိတယ်အာဗြဟံနဲ့ဣဇက်ယာကုပ်လေဝိဆိုအာဗြဟံဣဇက်ယာကုပ်လေဝိဆိုဟိုး generation 40အထိသူပေးလိုက်တဲ့ဆယ်ဖို့တဖို့ကအဖက်ဖြစ်နေတာ miracle ဖြစ်နေတာအဲ့ဒါကြောင့်မို့အခုယာကုပ်ကလည်းကြည့်တိတက်တယ်တခါတလေဆယ်ဖို့တဖို့မပေးတာလေအထက်က generation တွေကဖျားနဲ့မမှန်ခဲ့တာတွေအများကြီးဆိုင်တယ်ကြောင့်အဲ့ဒီgeneration and cast ကိုကျွန်တော်ဖြတ်ပြဖို့လိုတယ်။ hallelujah အခုယာကုပ်ကဘာပြောလဲကျွန်တော်ဆယ်ဖို့တဖို့ရှိသည်မြတ်ပေးမယ်။ပေးတော်မူသည်မြတ်ကိုဆယ်ဖို့တဖို့ပေးမယ်။သူဘယ်မှာတတ်မှတ်လိုက်လဲဆိုတော့အာဗြဟံမေလခိစီတက်ကိုဆယ်ဖို့တဖို့ပေးတဲ့အဲ့ဒီနေရာမှာပဲအာဗြဟံနဲ့ sorry ယာကုပ်နဲ့ဖခင်နဲ့ပြန်တွေ့တယ်။အခုကအာဗြဟံလည်းအဲ့နေရာမှာဖခင်သခင်ရဲ့ထင်ရှားခြင်းကိုတွေ့ပြီးပြီ။အခုဣဇက်လည်းအဲ့နေရာမှာဖခင်ရဲ့ထင်ရှားခြင်းကိုတွေ့ပြီ။အခုယာကုပ်လည်းအဲ့ဒီနေရာမှာပဲဖခင်ရဲ့ထင်ရှားခြင်းကိုတွေ့ပြီ။အာဗြဟံကောဣဇက်ကောယာကုပ်ရောတနေရာတည်းပဲ၃ယောက်စလုံးကဒီနေရာကရိုးရိုးနေရာမဟုတ်ဘူးယေရုရှလင်။ယေရုရှလင်ကထူးဆန်းနေတယ်။ဒါကြောင့်ဖခင်သခင်ကတိတ်ချမှားတယ်ခရစ်တော်ကမင်းတို့ကကောင်းကင်ကတကူမခံရသေးရင်ယေရုရှလင်ကမထွက်နိုင်ဘူး။ငါယေရုရှလင်ကိုသတ်မှတ်ထားတယ်။ယေရုရှလင်မှာငါနာမထည့်တာเยรูซาเล็มငါသတ်မှတ်ထားတဲ့နေရာပဲအခုကြည့်ကြည့်အောင်เยรูซาเล็มမှာကောင်းကင်တမန်တွေတက်လိုက်စင်လိုက်လို့အခိုင်းငယ်ဘယ်လောက်မှတွေ့ရဆိုအငယ်၁၂မှာမြင်ရတော့အိမ်မက်ဟုမူကားတဲ့မြေကြီးပေါ်၌လေကားထောင်လေးအဖျားသည်မိုးကောင်းကင်တိုင်အောင်မှီ၏ဘုရားသခင်ကောင်းကင်တမန်တို့သည်ထိုလေကားဖြင့်ဆင်းလျက်တက်လျက်ရှိကြ၏အဲ့မှာလေကားရှိတယ်အဲ့ဒီလေကားနဲ့ကောင်းကင်တမန်တွေကဆင်းလိုက်တက်လိုက်လို့သူတို့ခေတ်ကလေကားကျွန်တော်တို့သိတယ်လို့ဒီလိုဟိုထောင်လိုက်လေကားကြီးမဟုတ်ဘူးเนาะဒီ construction တွေမှာသုံးတဲ့လေကားမျိုးမဟုတ်ဘူးအဲ့ဒီလေကားဒါမျိုးလေးเนาะဒီလိုဟိုကျွန်တော်တို့ဒီတချို့တွေသိလိုက်မှာเนาะဒီလိုပတ်သွားတဲ့လေကားမျိုးတွေအခုအဲ့လေကားမှာဘယ်သူကတက်လိုက်ဆင်းလိုက်လုပ်နေလဲကောင်းကင်တမန်တွေကတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်သူတို့လုပ်နေကြတယ်အဲ့နေရာကကောင်းကင်နဲ့မြေကြီးကိုထိထားတယ်ဖခင်ကောင်းကင်နဲ့မြေကြီးကြားထဲမှာဘာနဲ့ဆက်တွေ့လဲလေကားနဲ့ဆက်တွေ့ကောင်းကင်တမန်တွေအဲ့မှာသွားနေ။ဒါပေမဲ့ယောဟန်ခန်းကြီးတအငယ်51မှာကြာတော့ယောဟန်ကမရေးထားလဲဆိုတော့နောင်ကာလမှာတဲ့မိုးကောင်းကင်ပွင့်တော်မူသည်ကို၎င်းနဲ့လူသားရဲ့အပေါ်မှာကောင်းကင်တမန်တွေတက်လိုက်ဆင်းလိုက်လုပ်နေတာကို၎င်းနဲ့မြင်ရမယ်တဲ့။အခုလေကားမရှိတော့အဲ့ဒီလေကားနေရာမှာဘသူအစားထိုးဝိုက်လဲယေရှုအစားထိုးဝိုက်။ကောင်းကင်ရဲ့မြေကြီးကိုချိန်ပြီးတာယေရှုဖြစ်သွားပြီ။ထူးဆန်းတယ်နော်။ကောင်းကင်ရဲ့မြေကြီးကိုချိတ်တဲ့လေကဘာနဲ့တူလဲဆိုတော့ဒီကျွန်တော်တို့ရဲ့ DNA နဲ့တူတယ် DNA ကို Google မှာပြန်ရိုက်ကြည့်လိုက်အဲ့တိုင်းပဲ DNA ရဲ့ပုံစံလေကျွန်တော်တို့ရဲ့ DNA သွေးရဲ့ပုံစံကအဲ့ဒီလိုမျိုးဖြစ်တယ်လေကလို့ပဲယာကုပ်မြင်ခဲ့တဲ့လေကကျွန်တော်တို့ရဲ့ DNA ဖြစ်တယ်တရက်ကြရင်ကောင်းကင်တမန်တွေတက်လိုက်ဆင်းလိုက်လုံးမဲ့ကောင်းကင်ရဲ့မြေကြီးကိုအဆက်အသွယ်လုပ်ပေးမှာကျွန်တော်တို့ဖြစ်တယ် hallelujah
သင်နဲ့ကျွန်တော်ဟာကောင်းကင်နဲ့မြေကြီးကိုချိတ်ဆက်ပေးမဲ့သူပဲကောင်းကင်တမန်နေလှူရှားစီမှာသင်အားဖြစ်ဖြစ်တယ်ဟာလေလုယာဟာလေလုယာအခုကောင်းကင်အဲ့ဒီလေကားမရှိတော့အခုရှိတော့ကျွန်တော်တို့ DNA ပဲရှိတော့တယ်အာမင်အဲကြောင့်သင်ရဲ့ DNA ကခရစ်တော်အားဖြစ် righteous ဖြစ်သွားပြီသင်အားဖြစ်ဘုရားသခင်ကကောင်းကင်တမန်နေအလုပ်လုပ်တော့အဲ့ရာကုန်ကဒီနေရာမှာအိမ်မက်မက်ပြီးဒီနေရာကိုဘေတလဆိုပြီးသူနာမည်ပေးပလိုက်တယ်အဓိပ္ပာယ်ကဘေတလမြို့ဆိုတာတတ်တတ်ရှိတယ်ယေရုရှလင်အစ္စရေးမှာမဒီဘေတလကကြတော့သူကဖယားသခင်ရဲ့အိမ်တော်ဖြစ်တယ်ဆိုပြီးတော့နာမည်ပြောင်းပေးလိုက်တာဘေတလအဓိပ္ပာယ်က House of God လို့ခေါ်တယ်ဖယားရဲ့အိမ်တော်ဒါနဲ့ကျွန်တော်နောက်တနေရာကိုအားလုံးသွားစီခြင်း ਨੇ နောက်တနေရာကတော့ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး24ဓမ္မညာဆိုရင်ဒုတိယဆောင်အခန်းကြီး24အငယ်18အခန်းကြီး24အငယ်18ပါတနေ့ချင်းတွင်ဂတ်သည်ဒါဝိဒ်ထံသို့လာ၍ကိုရောကြွပါရေဘူးသည့်လူအယောနာ၏ကောက်နှင့်တလင်း၌ထာဝရဘုရားဖို့ရစ်ပလင်ကိုတီရမည်ဟုထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုသည့်အတိုင်းဒါဝိဒ်သည်တွားလေ၏ထို့သောရှင်ဘီယင်သည်အချံအယံတော်နှင့်တကွကြွလာသည်ကိုအယောနာသည်ကြည့်၍မြင်လင်အပြင်သို့ထွက်၍ရှင်ဘီယင်ရှေ့တော်၌ဥချပြက်ဝတ်လျက်ကျွန်တော်သခင်အရှင်မင်းကြီးကိုရော့ကျွန်ရှိရသူအဘယ်ကြောင့်ကြွလာတော်မူသည်နည်းဟုမေးလျှောက်လင်ဒါဝိဒ်ကလူတို့တွင်ကာလနာဘေးကိုငိမ့်စေမည်အကြောင်းထာဝရဘုရားဖို့ရစ်ပလင်ကိုတီလို၍သင်ဤကောက်နယ်တလင်းကိုဝယ်အံ့တော့ကလာပါပြီဟုအမိန့်တော်ရှိတော်အယောနာကကိုတော့အရှင်မင်းကြီးကိုတော့ကျွန်တော်သခင်အရှင်မင်းကြီးဒီစိတ်တော်ရှိသည့်အတိုင်းယူ၍ရစ်ပူတော်တို့မူပါမိရှုရာရစ်ဖို့နွားများရှိပါ၏ထင်းဖို့ကောက်နယ်တစားနွားနှင့်ဆိုင်သောတစားများရှိပါ၏ဟုဒါဝိဒ်အားလျှောက်လျက်အလုံးစုံတို့ကိုရှင်ဘီယင်အားဆက်၍ကိုတော်ဤဘုရားသခင်ထာဝရဘုရားကိုဘုရားသည်ကိုတော့ကိုလက်ခံတော်မူပါစေတော်ဟုလျှောက်လျက်ရှင်ဘီယင်ကလည်းထို့သောငါမယူစင်စစ်အဖိုးပေး၍ငါဝယ်မည်ကိုငွေမကုန်ပဲငါဤဘုရားသခင်ထာဝရဘုရားအားမိရှုရာရစ်ကိုငါမပူဇော်လိုဟုအယောနာအားဆိုသဖြင့်ငွေအကျပ်50ကိုပေး၍ထိုကောက်နေတလင်းနှင့်နွားတို့ကိုဝယ်ပြီးမှထိုအကျပ်၌ထာဝရဘုရားဖို့ရစ်ပလင်ကိုတီး၍မိရှုရာရစ်မိတ္တာရာရစ်ကိုပူဇော်လေ၏ထာဝရဘုရားသည်လည်းဣတရေလပြည့်အဖို့ဆုတောင်းသောစကားကိုနားထောင်၍ကာလနာဘေးကိုငြိမ့်စေတော်မူ၏ကာလနာဘေးဆိုတဲ့ကက်ယောဂါရောက်လာတဲ့အဲ့မှာယောဂါတွေဖြစ်ကြတယ်။အဲ့ဒီယောဂါကြီးဗမာရက်သွားလဲဆိုတော့ဒါဝိဒ်ကအယောနာရဲ့ကောက်နယ်တလင်းကိုဝယ်လိုက်တယ်။ပတ်စံပေးပြီ။အယောနာကပြောတယ်ကျွန်တော်အလကားလူမယ်တဲ့။နွားလဲလူမယ်ရစ်ကောင်လဲလူမယ်နေရာလဲလူမယ်။ဒါဝိဒ်ကပြောတယ်ငါဖျားနေပတ်သက်ပြီးအလကားမလုပ်ချင်ဘူးလေ။ဟာလေလုယာ။ကျွန်တော်တို့မှလည်းအဲ့ဒီစိတ်နှလုံးသားရှိရမယ်။ငါဖျားနေပတ်သက်ပြီးတော့ငါ free မလုပ်ချင်။ဖျားနေပတ်သက်ပြီးတော့ငါကိုယ်တိုင်ငါပတ်စံနေပေးမယ်။ငါရေကို့အဖိုးမပေးဘဲနဲ့ငါဖះနဲ့ပတ်သက်ပြီးငါဘာမှမလုပ်ချင်တချို့ဂျုံကြီးသူညီကိုမောင်နှမတွေကကောင်းကြီးမရတာဘာကြောင့်လဲဆိုတော့ဖះနဲ့ပတ်သက်ပြီးတော့အမြဲတမ်းအလကားရမယ့်အခွင့်အရေးကိုစောင့်ကြတယ်ရှင်တော့အာဗြဟံကမေလခိစေတက်ရှိရကောင်းကြီးပေးခြင်းခံရတာသူရတာနဲ့ဖះကိုသူတည်တယ်အာဗြဟံအာဗြဟံတို့ဣဇတ်တို့ယာကုပ်ကိုကြည့်ကျွန်တော်ကောင်းကြီးရရင်ကိုရောရှိပြန်လာမှာလေ။တဖျားကိုကောင်းကောင်းနားလေ။ဖျားနဲ့ပတ်သက်ပြီးတော့အဖိုးမပေးဘဲမလုပ်ချင်။အခုဒါဝိဒ်ကကြည့်ကြည့်ဖျားနဲ့ပတ်သက် free မလုပ်ချင်ဘူး။ကျွန်တော်တို့နိုင်ငံကလေနိုင်ငံတကာတင်နန်းနေလာတာလုပ်တယ်။ကမ္ဘာကနေပြီးတော့ American လာလုပ်တယ်။အဘောလုံးကွင်းနေမှာလုပ်တယ်။ဘယ်ကလာလဲဆို။အခုတော့မပြောတတ်ဘူးနော်။တချို့နေရာတွေမှာပေါ့။အားလုံးတော့ကျွန်တော်မဆိုလို့ဘူး။ budget တော်တော်များများကနိုင်ငံသားနေလာတယ်နိုင်ငံသားကသူတို့စပွန်ဆာတွေမျိုးစီကျဲတဲ့သူတွေရဲ့အလှငွေတွေနဲ့တရားဟောပွဲတွေလုပ်တယ်တချို့ဆိုဘလောက်မြတ်မလဲတော့မှချိန်လိုက်သေးတယ်ဟိုကမျိုးစီကျဲတယ်ကိုကကောင်းကြီးမယူတဲ့အပြင်ကို့အတွက်အမျက်ပါကြည့်တာတချို့ပေါ့နော်ဒါမှဘာတွေးရလဲဆိုတော့ဒါကြောင့်လေအဲ့ဒီတစ်ချိန်လုံးမျိုးစေ့ကျသူကလူလဲလာတယ်အလူငွေလဲလာတယ်အမေရိကန်လူလဲလာတယ်သူတို့ဒေါ်လာလဲလာတယ်အင်္ဂလန်လူလဲလာတယ်သူတို့ရဲ့စတာလင်ပေါင်လဲလာတယ်ပြီးတော့ဘသူပို့ချမ်းတာသူတို့ကြီးပဲပို့ချမ်းတာလာတယ်သူတို့ကြီးပဲပို့တိုးတက်သွားတယ်ဟုတ်လို့လေသူကအဖိုးအခါပေးဖ
ဖျားအတွက်အခမပေးပဲမလုပ်ချင်ဘူးအလကားမလုပ်ဒါပေမဲ့ဒီမှာအလကားခံယူတဲ့သူကဖျားမတိုးတက်ဟာတရားဟောပွဲလုပ်မယ်နေ့လယ်စာကြွေးမယ်အဲ့နေ့လယ်စာစားတဲ့သူကမတိုးတက်တော့ဟိုကနေ့လယ်စာကြွေးလိုက်တဲ့သူကပိုချမ်းသာသွားသူကတော့အဲ့ဒီ system ရှိတယ်ကျွန်တော်ကဒါကိုကောင်းသဘောပေါက်အောင်ကျွန်တော်တို့ကဒါကိုနားလည်ရမယ်အဲ့လိုပြောလို့ဟိုကြောင့်အစာရှောင်လိုက်ဖို့ပြောတာမဟုတ်ကျွန်တော်ပြောချင်တာ receive ပဲလုပ်ပြီးတော့ဘာပဲအလကားရမယ်ကျွန်တော်တို့လည်းတရားဟောပွဲတွေလုပ်ပါတယ်မြန်မာမလေးရှားနိုင်ငံမှာမြန်မာပြည်မှာတော့ကိုယ်တိုင်တော့မလုပ်ဘူးသေးဘူးဟောကိုယ်ပိုင်စီစဉ်ပြီးလုပ်တာတော့မရှိဘူးမလေးရှားမှာလုပ်တဲ့ခါဟာအိမ်ထိလည်းသွားခေါ်ရတယ်ရောက်ရင်လည်းကျွေးဦးမယ်ပြောရတယ်လမ်းစရိတ်လည်းပေးရတယ်လာလဲကြိုတယ်ပြန်လဲပို့မယ်ကဘာကျော်တရားဟောဆရာကြီးလည်းခေါ်ထားပေးတယ်ကျွေးလဲကျွေးမယ်လာလဲခေါ်တယ်အိမ်လဲပြန်ပို့မယ်အိမ်ထဲထိလည်းဝင်ခေါ်တယ်ရေချိုးတာလည်းစောင့်ပေးတယ်ရေလည်းချိုးပြီးတော့မလိုက်တော့ဘူးဆိုတော့ဟာတော်ခံစားဒီမှာအဲ့ဒီမတိုင်ခင်မှာလဲအချိန်ချင်းသွားခေါ်တယ်တယ်လီဖုန်းလဲခေါ်တယ်ကားနဲ့လဲသွားကြိုတယ်ဟိုရောက်ရင်လဲကြွေးအောင်မှအားလုံး free ပဲဒါမှမပြောင်းလဲဘယ်လုံးမှမပြောင်းလဲဒါမှမကိုကပေးခြင်းနဲ့နှလုံးသားရှိသူပဲပို့ပို့ပြောင်းလဲလာခုကကိုကပေးခြင်းကိုကလုံရင်းနဲ့ပို့ပြောင်းလဲလာအာမင်အရင်တော့ကျွန်တော်အဲ့လိုတရားဟောတဲ့သူနားထောင်ခြင်းလားနားမထောင်ခြင်းလားလို့မသိဘူးလူသွားခေါ်တာဟိုကနားထောင်ဖို့သွားခေါ်တာဟိုကကြိုးပို့ free နဲ့အစားတောက်စိတ် free ပါသွားခေါ်တာတော့မလိုက်လားတော်တော်ပြန်မှန်းလားအဲ့ဒါလေကျွန်တော်တို့ကမမှတ်ဘူးနောက်တစ်ချိန်ရောက်တာပဲအဲ့ဒါလေကျွန်တော်တို့မမှတ်ဘူးနောက်တတိယတစ်ခါရောက်တာပဲအချိန်ချင်းတော့ ਨੇ တုတ်ထီပါမှာပြောလို့မရဒါကြောင့်ဘာတွေ့ရလဲဆိုတော့ဒါဝိတ်ကဒီမှာဘာတွေ့ရလဲဆိုတော့ကျွန်တော်ဖျားသခင်ကိုတဲ့ကိုယ့်ရဲ့ငွေမကုန်ပဲတဲ့ကျိုးကြကုံမှာကြောက်တာเนาะကျွန်တော်တို့ကတတလုံးนี่ဩဝါဒစာပဲဖတ်လို့လာမသိဘူးတတတာပဲရှာဘလို့တတမလဲကျိုးဒီမှာဒါဝိကြတော့ကိုယ့်ရဲ့ငွေမကုံပဲဘာလို့မလဲငါဖျားသခင်ကငါရင်းမပူစော်ချင်ဘူးတဲ့ငါဖျားနဲ့ပတ်သက်ပြီးတော့ကိုအခမပေးဘဲနဲ့ငါမလုပ်ပြရစီနဲ့တဲ့ငါအကုန်ခံပြရစီဟိုမှာအလကားလူတဲ့သူရှိတော့မှာအလူမခံဘူး तू ကကိုကဘသူလူဖို့ထိုင်စောက်ဒါဝိကကိုတိုင်လူဖို့အဲ့ဒီမြေခွက်လဲဒါဝိဝယ်တယ်အဲ့ဒီမြေခွက်မှာစောက်မဲ့ဗိမာန်တော်လဲဒါဝိပစံနဲ့စောက်တာဒါဝိကနိုင်ငံဘတ်ဂျက်နဲ့စောက်တာရှိတယ်ဒါဝိကသူ့ရဲ့ personal budget နဲ့လဲ 1.6 million sorry 4 billion သူထည့်သွားတယ်သူ့ရဲ့ personal budget နဲ့ 4 billion USD ဘာလို့လဲဗိမာန်တော်စောက်ဖို့အဲ့ဒီဗိမာန်တော်သူမြင်အောင်မြင်လိုက်ရလို့စိတ်ကူးထဲမှာပဲမြင်လိုက်ရတယ်။မျက်စိနဲ့မမြင်လိုက်ရ။စိတ်ကူးနဲ့မြင်ရတာကကျေနပ်ပြီးတော့ပါဝင်သွားတာ तू อ่ะ။အဲကျွန်တော်ရှီတုံးစောင့်တော့ကိုတော်တော်တွေကမလုပ်အောင်။ကိုတော့ပြောပြီးသားမင်းကငါမတော့ဘူးနဲ့ဗိမ္မာန်တော်စောင့်။မင်းသားလက်ထက်မှာငါစောင့်မယ်။အဲ့ဒါလည်းပါဝင်သွားတာပဲ။ဒါဝိတ်ကကျွန်တော်တို့ကဘာလဲဆိုတော့ဖျားနဲ့ပတ်သက်ရင်ထားတဲ့နှလုံးသား။ဖျားနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ထားတဲ့နှလုံးသားမှန်ဖို့လိုတယ်။အဲ့ဒါဆိုလုံးဝကောင်းကြီးဖြစ်တယ်။ဒါဝိတ်ကဒါကြောင့်လှူနိုင်တာ။မြေခွက်ကိုအလကားမလို့ခြင်းတဲ့အတွက်ဗိမ္မာန်တော်လည်းလှူနိုင်လာတယ်။အလကားမလို့ခြင်းဘူးသူလှူမဲ့သူမရှိလို့မဟုတ်ရှိရတဲ့အနေကိုအလူမခံဘူး तू လှူပါတဲ့ तू ပဲပေးပြရစီငါအကုန်မခံမဲနဲ့ဘုရားကငါရစ်မပူဇော်ဘူးတဲ့အဲ့ဒါနဲ့ तू ပူဇော်ချပလိုက်တယ်အဲ့ဒီခါမှာဘုရားသခင်ကာလနာပြီးကိုရက်ပလိုက်တယ်ဘယင်ကိုယ်တိုင်ကအဲ့ဒီလိုနှလုံးသားရှိလို့အဲ့ဒီနေရာကဘယ်နေရာဖြစ်နေလဲဆိုတော့အဲ့ဒီနေရာကယေရုရှလင်ဗိမ္မာန်တော်စောက်တဲ့နေရာဖြစ်နေတယ်အယောနာရဲ့ကောက်နယ်တွင်ဆိုတာเยรูซาเล็มဗိမ္မာန်တော်ဆောက်တဲ့နေရာဒါကြောင့်เยรูซาเล็มဗိမ္မာန်တော်เยรูซาเล็มမြို့ဒီရိုးရိုးနေရာမဟုတ်ဘူးကောင်းကင်တမန်နေအထင်ရှားဆုံးနေရာကျမ်းစာတအုပ်လုံးရဲ့ကောင်းကင်တမန်နေအများဆုံးနေကောင်းကင်တမန်နေတက်လိုက်ဆင်းလိုက်လုပ်ခဲ့တဲ့နေရာဒီเยรูซาเล็มဖြစ်တယ်ဒါကြောင့်เยรูซาเล็มနေရာမှာမောရီတောင်မှာဣဇက်ကိုအာဗြဟံကလာပူဇော်တယ်။ကောင်းကင်တမန်ချက်ချင်းတားတယ်မထီးနဲ့။အဲ့ဒီနေရာမှာအာဗြဟံကဆယ်ဘုတ်ဖို့ပေးခဲ့တယ်။အဲ့ဒီနေရာမှာယာကုပ်ကဆယ်ဘုတ်ဖို့ပေးဖို့ဆုံးဖြတ်တယ်။အဲ့ဒီနေရာမှာအစ္စရေးတွေကဆယ်ဘုတ်ဖို့ပေးတယ်။အဲ့ဒီယေရုရှလင်ကဘာပွင့်နေဆိုကောင်းကင်ပွင့်နေတယ်။ဟာလေလုယာ။မိုးကောင်းကင်ပွင့်ပြီးတော့ကောင်းကင်တမန်တွေကပွင့်တော့ထွက်ကြလာလားမသိဘူး။အာဝုံတိုင်းဝုံတိုင်းတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်အဲ့ဒီနေရာကြီးကတကယ်ကိုကောင်းကင်ပွင့်သွားပြီး heaven open ဖြစ်တဲ့နေရာ။ကျွန်တော်တို့ကဘာကြောင့်ယေရုရှလင် heaven open ဖြစ်နေလဲ။ကောင်းကင်ကြီးဘာကြောင့်ပွင့်နေတာလဲယေရုရှလင်ရဲ့နေရာကိုလမ်းကြည့်ရင်ဓာတ်ရိုက်ပေါက်တယ်ကောင်းကင်နဲ့ယေရုရှလင်ကအဲ့လိုပြောလို့ကယေရုရှလင်သွားအောင်မယ်ဆိုသွားမဆန်းနဲ့
ဟိုကအခုလောလောဆယ်ကကောင်းကင်တမန်မကြလာပဲလက်ပြပုံကြလာရင်အဲ့ဒုက္ခအခုကတော့လောလောဆယ် prophetic ကိုကြည့်အောင်အဒီနေရာဒီအရန်ကိုထူးဆန်းတဲ့နေရာပဲနောက်တနေရာကတော့ဘာမှလဲဆိုရင်ယေရှုခရစ်တော်လဝါကားတိုင်းမှာအသေးခံခဲ့တဲ့နေရာအဲ့နေရာပဲဒါကြောင့်အိဇက်ကိုပူဇော်တဲ့နေရာယေရှုခရစ်တော်လဝါကားတိုင်းမှာပူဇော်ရဲ့နေရာဖြစ်လာတယ်อีซักก็ทิ้งโกทันมีตัดตัวในเนี่ยเยชูก้าไหลทันมีตัดตัวในเนี่ยဖြစ်လာတယ်။အဲ့ဒါเยชูကဘာမှအသေးခံလဲ။ဂေါလဂေါသတချို့ကတော့ကယ်လဗရီလို့ခေါ်တယ်။ကရာနီလို့ခေါ်တယ်တချို့ကเนาะအဲ့ဒါဟိုဒီဘာသာစကားကြောင့်ပြောင်းသွားတာ။ဒါပေမဲ့နောက်တစ်ခုကတော့ဂေါလဂေါသဂေါဂေါသလို့ခေါ်တယ်။ဂေါဂေါသလို့ဘာလို့အဲ့နေရာကိုခေါ်လဲဆိုတော့အဲ့နေရာရဲ့အတိတ်ပဲကတဲ့။ဥကောင်းခွန်အရက်လို့ခေါ်တယ်။ဂေါဂေါသမှာလေဥကောင်းခွန်မှာသူက S မပါအဲ့ဒီကတကောင်းပဲဥကောင်းခေါ်အဲ့ဒါဆိုဘသူဥကောင်းလဲဆိုတော့သူကဒါဝိဒ်နဲ့ဂေါလိယက်နဲ့တတ်တဲ့အခါမှာဂေါလိယက်ကောင်းဒါဝိဒ်ဖျက်ပလိုက်တယ်ဖျက်ပြီးအဲ့ဒီကောင်းဘယ်ပြောက်သွားလဲမသိဘူးကျမ်းစာမှာတော့ရေးထားတယ်ယေရုရှလင်ကိုဂေါလိယက်ကောင်းတဲ့သွားတယ်ဒါဝိဒ်ကဂေါလိယက်ကဒါကိုတော့သူ့အိမ်ထဲမှာထည့်ထားတယ်ဂေါလိယက်ကကောင်းကိုတော့ယေရုရှလင်မှာတွတ်ထားထားတယ်အဲကြောင့်ဂေါလဂေါသဆိုတဲ့ဥကောင်းကအရက်ဒီဂေါလိယက်ရဲ့ခေါင်းဖြစ်လိမ့်မယ်။ဒါကြောင့်မလို့နောက်တစ်မျိုးအဲ့ဒီဂေါလဂေါသကိုနောက်တစ်ခုအတန်တွက်ဘယ်လိုခေါ်ဆိုဂေါဂတ်ဂေါလာလို့ခေါ်တယ်။ဒါကြောင့်မလို့ဂေါလိယက်ကဘာလူမျိုးလဲသိလား။ဂါသမျိုးသားဖြစ်တယ်။ဂါသကိုဂတ်လို့ခေါ်တယ်။ဂတ်ဂေါလိယက်ဂတ်ဂေါလိယက်အဲ့နေရာကဂေါဂေါသဖြစ်လာတယ်။ဒါကြောင့်အဲ့ဒီနေရာကဂေါလိယက်ရဲ့ဥကောင်းရှိတဲ့နေရာ။အဲ့ဒီနေရာမှာယေရှုကကားတိုင်းမှာယေရှုကရိုက်နှက်ခံခဲ့တာ။ဘာလို့ဂေါလိယက်ရဲ့ဥကောင်းကအဲ့နေရာမှာရှိဖို့လိုနေလဲဆိုတော့ကဘာဥကျန်အခန်းကြီး3အငယ်14 15မှာဖယားသခင်ကမွေကိုပြောခဲ့တယ်။မင်းရဲ့အမျိုးအနွယ်ဘာလို့မင်းအမျိုးအနွယ်လဲ။မွေဆိုတာစာတန်။စာတန်ရဲ့အမျိုးအနွယ်ကဘသူတွေလဲ။အဲ့ဒါဂေါလိယက်ဖြစ်တယ်။ဂေါလိယက်တို့ giant အကြီးကြီးတွေကအဲ့ဒါစာတန်အမျိုးအနွယ်တွေ။သူတို့ရဲ့ကောင်းငင်တမန်တွေနဲ့လူသမီးတွေနဲ့ဆက်ဆံပြီးမွေလာတဲ့ generation တွေ။any generation goliath ရဲ့ခေါင်းရှိတဲ့နေရာမှာကျမ်းစာအသေးချာပြောထားပြီးသားမင်းရဲ့အမျိုးအနွယ်ရဲ့ခေါင်းကိုတဲ့မိန်းမကမွေးလာတဲ့အမျိုးအနွယ်ကဖနှောင်းနဲ့ကြိတ်နေမယ်တဲ့အာယေရှုလဝါကလိုက်မှာအသေးခံပြီးဖနှောင်းနဲ့ကြိတ်တာ goliath ဦးခေါင်းရှိခဲ့တဲ့နေရာမှာအဲ့ဒါကိုဒါဝိဒ်က prophetic vision နဲ့ကြိုသိတယ်တခါတဲ့ goliath ခေါင်းအိုက်တယ်ဝါပြီ goliath ခေါင်းဒါဝိဒ်ကအိုက်တခါအိုက်တယ်ဝါပြီအဲ့ဒီနေရာမှာယေရှုအသေးခံခဲ့အဲ့ဒီနားလေးမှာဘာရှိလဲဆိုတော့အထက်ခန်းရှိကက်ရတော့မဟုတ်ဘူးเนาะအဲ့ဒီယေရုရှလင်မှာအဲ့ဒီအထက်ခန်းမှာဓမ္မတိမှာလူ120ကအစာရှောင်ဆူတောင်းနေကြတယ်ကျမ်းစာလေးမှာအစာရှောင်တဲ့အခန်းမပါဘူးဒါပေမဲ့အစာရှောင်တာတော့တည်ကြတယ်ယေရှုကတေချာပြောပြီးသားမင်္ဂလာဆောင်လူလင်ကတဲ့ဒီလူတွေ ਨੇ ကွဲသွားတဲ့ခါတဲ့ဒီလူတွေဆူတောင်းနေမယ်လောလောဆယ်တော့သူတို့ရဲ့တတော်သားကသူတို့ ਨੇ ရှိပြီးတော့သူတို့အစာမရှောင်ဘူးယေရှုလာပြီး complain တက်တယ်ယောဟန်တပည့်တွေတော့အစာရှောင်တယ်ကိုရောတပည့်ဘာလို့အစာမရှောင်လဲတဲ့ယေရှုကလည်းမြန်မြန်ပြန်ဖြေလိုက်တယ်ငါတို့နဲ့ရှိတဲ့ခါတို့အစာမရှောင်လဲငါနဲ့တို့နဲ့ခွဲတဲ့ခါတို့အစာရှောင်လိမ့်မယ်ယေရှုကောင်းရင်တက်သွားတော့တမန်တော်တွေစအစာရှောင်ဆယ်ရက်အစာရှောင်ဆုတောင်းနေတဲ့အချိန်မှာဝိညာဉ်တော်ယေရှုတမန်တော်တွေပေါ်ဆင်းလာတယ်အဲ့နေ့ကဘာနေ့လဲဆိုပင်တေကုတ်တေနေ့ဘာကြောင့်ပင်တေကုတ်တေနေ့ကွတ်တီကြမှာပဲဝိညာဉ်တော်ဆင်းလာလဲဘာကြောင့်ယေရုရှလင်မှာပဲဆင်းလဲယေရုရှလင်ဒီကောင်းကင်ပွင့်ဖို့အတွက်သတ်မှတ်ထားတဲ့နေရာနောက်တစ်ခုကပင်တေကုတ်တေနေ့ဒီယေရုရှလင်မှာအစ္စရေလလူမျိုးတွေဆယ်ဖို့တဖို့နဲ့အဦးသီးပူဇော်သက်္ကာတွေပြန်လာပေးတဲ့နေ့အဲ့တော့အဲ့ဒီနေ့မှာသူတို့ပူဇော်အဲ့ဒီနေ့မှာသူတို့ပါဝင်ဘုရားသခင်ရဲ့ရှိကိုသူတို့ကယေရုရှလင်ကိုအစ္စရေလတွေကနိုင်ငံအရရက်ကနေအားလုံးကမ္ဘာနိုင်ငံအရရက်ကနေအားလုံးကပြန်လာကြတာကျမ်းစာထဲမှာတော့နိုင်ငံ16နိုင်ငံမှတ်တမ်းတင်ထားတယ်16နိုင်ငံကသူတွေကယေရုရှလင်ကိုပြန်လာတယ်ဘုရားသခင်ရဲ့အရှိမမြတ်နာလာပြကြတယ်အဲ့ဒီအချိန်မှာကောင်းငင်ကပွင့်ပြီကောင်းငင်ကပွင့်ပြီဟာလေလုယာမိုးကောင်းငင်ပရင်ကပွင့်ဒီမပွင့်ဒီကိုစုံစမ်းပါလို့ပြောထားတယ်မိုးကောင်းငင်ပွင့်တစ်ဖက်မှာတမန်တော်တွေက120ရာဆူတောင်းနေတယ်အစာရှောင်နေတယ်တရပီးတရရှောင်ပြီးဝိညာဉ်တော်မစင်ပင်တေကုတ်တေနေကြမှာပဲဒိန်းဆိုပြီးတော့ divine appointment ကွတ်တီမှာဝိညာဉ်တော်စင်ချလာတယ်ပင်တေကုတ်တေမှာဒါပေမဲ့အဲ့ဒီနေ့မှာလူကဘလောက်ပဲရှိလဲဆိုလူက120ပဲရှိတယ်တကယ်တော့ယေရှုရှင်ပြန်ထမြောက်တာကိုမြင်ခဲ့တာ900မကရှိတယ်။ဘလို့ဖြစ်လို့120ကပဲအဲ့နားမှာရှိရတယ်။ကျန်တဲ့သူတွေကဘယ်ရောက်သွားလဲ။ဒီအတွေ့အကြုံကိုရလိုက်တဲ့သူတွေရှိတယ်။မရလိုက်တဲ့သူတွေရှိတယ်။ကမ္ဘာဝူကျန်အခန်းကြီး3
အခန်းငယ်၈ကိုအားလုံးကြည့်ပေးပါကဘာဦးကျမ်းအခန်းကြီး၃အခန်းငယ်၈ကျွန်တော်နဲ့အတူတူအားလုံးဖတ်ရအောင်နေအေးသောအချိန်တွင်ထိုဥယျာဉ်၌သာရရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလူလင်မယားတို့သည်ကြားလင်အထံတော်မှလွတ်ခြင်းကဥယျာဉ်အပင်တို့တွင်ပုန်းကွယ်လျက်နေကြ၏ဒီမှာနေအေးသောအချိန်ဘုရားသခင်ကဘာလုပ်လဲကြွလာတယ်အဲ့မှာလူလင်မယားတွေကအထံတော်ကလွတ်ခြင်းကပုန်းကွယ်လျက်နေကြနေအေးသောအချိန်ကသူတို့နဲ့ဖျားနဲ့တွေ့ဖို့ချိန်နာတဲ့အချိန်ဘေးဥယျာဉ်လဲအေဒင်ဥယျာဉ်ဒီအေဒင်ဥယျာဉ်ဆိုတာဟာယေရုရှလင်အေဒင်ဥယျာဉ်ကဖျားသခင်တတ်မှတ်ထားတဲ့မျက်မှောက်တော်ကောင်းကြီးဒီ blessing ကတော့မရှိတော့ဘူးပေါ့ဒါဆိုအဲ့ blessing ကတော့ကွယ်ပြောက်သွားပြီဘာဖြစ်လို့လဲဆိုတော့ကောင်းကင်တမန်ခီရူဘိန်နှစ်ပါးကမိဇက်လက်နဲ့ခြာပြီးတော့ဒါကြီးကိုဖျောက်ပလိုက်ပြီးပြောလိုက်ဒီမျက်မှောက်ကတော့မရှိဘူးဒါပေမဲ့မြေကြီးကတော့ပျောက်သွားလို့မရဘူးလေအေရင်ဥယျာဉ်ကောင်းကင်တမန်ကမီးဇက်လက်နဲ့တွေနဲ့ဟာလုံးဝကာထားတယ်ဆိုတော့သွားရှာလို့မတွေ့ဘူးဘယ်လိုလုပ်လဲဒီကဘာရဲ့နေရာအနောက်ကိုအားလုံးသွားပြီကဘာမှာရှိတဲ့ရှာဖွေကြီးတွေအကုန်လုံးသွားပြီအေရင်ဥယျာဉ်ဆိုဘယ်နားလဲအေရင်ဥယျာဉ်ဆိုယေရုရှလင်ပဲအေရင်ဥယျာဉ်ဆိုတာအာဒံဘုရားသခင်ဖန်ဆင်းပြီးထားလာတဲ့နေရာအမဒါကိုကျွန်တော်ရှင်းရှိဒါတော့ကျွန်တော်ရှင်းမယ်ဆိုရှိနော်အရင်တည်းကရှိနေပါပြီဆိုထပ်ရှိသွားလိုက်နော်ဒါတော့ကျွန်တော်ရှင်းအကြာကြီးသွားလိုက်အေရင်ဥယျာဉ်မြစ်တွေပါတွေပြန်ပြီးသွားလိုက်နော်ဒါကြောင့်မြစ်တွေပါတွေကိုကျွန်တော်တို့မသွားတော့ဘူးတော့ဆိုယေရုရှလင်ဟာအေရင်ဥယျာဉ်ယေရုရှလင်ပဲဒါပေမဲ့အေရင်ဥယျာဉ်ကပိုကြီးတာပေါ့ပိုကြီးတာပေါ့နော်ပိုကျယ်လဲကျယ်တယ်ကြီးလဲကြီးတယ်နော်ဒါကြောင့်ယေရုရှလင်ကတော့တည်တည်လေးဒါပေမဲ့အာဒံကိုအေရင်ဥယျာဉ်မှာထားတဲ့နေရာကအဲ့ဒါယေရုရှလင်မှာအဲ့မှာအသက်ပင်ရှိတယ်အဲ့မှာကောင်းမကောင်းသိကြွရအပင်ရှိတယ်သူတို့ဖျားကိုပစ်မှားပြီးတဲ့အခါသူတို့ဘာလုပ်လဲတင်းမောတဖမ်းပင်အရွက်တွေနဲ့သူတို့ချုပ်တယ်အဲကြောင့်ယေရှုခရစ်ကသူလာတဲ့အခါအဲ့တင်းမောတဖမ်းပင်တခါလဲအမိန်ပေးတယ်အမြစ်ကစပြီးသွေးချောက်စားအဲ့နာမှာတင်းမောတဖမ်းပင်ရှိယေရုရှလင်မှာရှိဒါတော့ထားလိုက်နော်ကျွန်တော်ဒီ prophetic parallel တွေရတော့ခဏထားလိုက်မယ်ဒါပေမဲ့ဒီညမှာဘာတွေ့ရလဲဆိုတော့နေအေးသောအချိန်ဆိုတာဘာအချိန်လဲဆိုတော့မြန်မာလိုတော့နေအေးသောအချိန်ပေါ့ဒါပေမဲ့အင်္ဂလိပ်လိုမှာတော့ cool of the day လို့ခေါ်တယ် cool of the day ချမ်းအေးသောကာလချမ်းအေးသောအချိန်တိုင်းအဲ့ဒီ cool of the day အဲ့ဒီ cool ဆိုတဲ့စကားလုံးကိုဟီဘရူးစကားမှာဘယ်လိုခေါ်လဲဆိုတော့ ruah လို့ခေါ်တယ်အလုံးလိုက်ပြောကြည့်အောင် ruah ruach ပေါ့နော် ruach ruah အဲ့ဒီ ruah ဆိုတဲ့စလုံးရဲ့အဓိပ္ပာယ်ကအများကြီးရှိတယ်အဓိပ္ပာယ်တစ်မျိုးကဝိညာဉ်လို့လည်းခေါ်တယ်နောက်တစ်မျိုးကလေလို့လည်းခေါ်တယ်နောက်တစ်မျိုးကအသက်လို့လည်းခေါ်တယ် ruah ဒါကြောင့်တန်ရှင်းသောဝိညာဉ်တော်တို့က ruah hakodesh လို့ခေါ်တယ် ruah ဆိုတာဝိညာဉ်ပြီးနောက်တစ်ခုကတော့ ruah ဆိုတာလေအာဒံရဲ့အထဲကိုအသက်လေမှုတ်သွင်းလိုက်တဲ့အခါအဲ့ဒါ ruah မှုတ်သွင်းလိုက်တယ်လို့ခေါ်တယ်ကြောင့်ဝိညာဉ်တော်လည်း ruah လို့ပဲခေါ်တယ်။လေကိုမှုတ်သွင်းလိုက်တယ်။ ruah spirit လို့လည်းပြောမယ်။သူဟာ wind လို့လည်းခေါ်မယ်။လေပေါ့။နောက်တစ်ခုကတော့ cool of the day လို့ပြောတဲ့ခါမှာအဲ့ဒီ day ကိုကြတော့နေချမ်းနေအေးသောအချိန်ပေါ့။အဲ့ဒီ day ကိုကြတော့ hebrew စကားမှာ yom လို့ခေါ်တယ်။ yom ရဲ့အဓိပ္ပာယ်နောက်တစ်မျိုးကဘာလို့ခေါ်လဲဆိုတော့ storm လို့ခေါ်တယ်။မုန်တိုင်းလို့ခေါ်တယ်။နော်ဒီမုန်တိုင်းအကြီးစားပေါ့ဒါကြောင့်ဒီနှစ်ခုတွဲလိုက်ရင်ဘာလို့ခေါ်လဲဆိုတော့လေပြင်းမုန်တိုင်းလို့ခေါ်တယ်အဲ့ဒီကလေပြင်းမုန်တိုင်းတက်ရောက်တဲ့အချိန်မှာအာဒံဘာလုပ်နေလဲအာဒံပျောက်တယ်ဒါက prophecy ဖြစ်တယ်လေပြင်းမုန်တိုင်းရောက်လာတဲ့အချိန်မှာဖခင်ကသူတို့လာအတွေ့ခံတယ်ဒါပေမဲ့သူတို့ဘာလုပ်နေလဲဆိုတော့အဲ့ဒီအချိန်မှာအာဒံနဲ့ဧဝကြောက်ပြီးပုန်းနေတယ်အေဒင်ဥယျာဉ်မှာအေဒင်ဥယျာဉ်ဆိုတာယေရုရှလင်ဒါကြောင့်တရက်မှာယေရုရှလင်မှာလေပြင်းမုန်တိုင်းဆင်းလာတယ်ပင်တွေကုတ်တယ်အဲ့ဒီလေပြင်းမုန်တိုင်းဆင်းတဲ့အချိန်မှာလူ190ရှိရဲအဲ့မှာလူတွေစပြီးဖျားနဲ့တွေ့ခွင့်ရတယ်အဲ့ဒီမှာလူ3000အောင်ဖျားနဲ့တွေ့ခွင့်ရတယ်ဒီမှာတော့လူသားဟာဖျားကိုကြောက်ပြီးပုန်းနေတယ်လေပြင်းမုန်တိုင်းဆင်းတဲ့အချိန်ဒါပေမဲ့ပင်တေကုတ်တေနေဓမ္မသစ်မှာတော့လေပြင်းမုန်တိုင်းဆင်းတဲ့နေ့မှာလူ3000ကနေငင်းရသွားတယ်အာမင်ဒ
ဒီမှာတော့အာဒံရဲ့အပြစ်ကြောင့်အာဒံရဲ့အပြစ်ကလူနဲ့ဖျားကိုဝေးကွာသွားစေတယ်ဒါပေမဲ့ဓမ္မဟောင်းကအေဒင်ဥယင်ကလေပြင်းမုန်တိုင်းကလူနဲ့ဖျားကိုဝေးကွာသွားစေပေမဲ့ဓမ္မတစ်ကလေပြင်းမုန်တိုင်းမှာလူတွေကဖျားထံကိုပြန်လည်လာကြတယ်အာမင်အာမင်ဒါကြောင့်ဒီဟာ prophecy ပဲတရက်ကြိုင်ပင်တေကုတ်တီမှာဘာဖြစ်မလဲဆိုတဲ့ prophecy ကိုကမ္ဘာဦးကျန်းသုံးအငယ်ရှိအေဒင်ဥယင်မှာတည်းကရှင်းပြထားပြီမဲအေဒင်ဥယင်မှာတော့အာဒံထွက်ပြေးတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တမန်တော်နေ့ရက်မှာတော့လူတွေဟာဖျားမျက်နှာလာရှာကြတယ်ပထမအာဒံကပုန်းခဲ့ပြီမဲနောက်ဆုံးအာဒံကအိတ်အပစ်တွေအတွက်လဝါးကတိုင်းမှာအသွေးသွင်းခဲ့ပြီဒါကြောင့်လူတွေဟာဖျားထံကိုအရှက်အကြောင်းမရှိပြန်လာလို့ရပြီကြောင့်လေပြင်းမုန်တိုင်းဆင်းလာတာဟာပင်တေကုတ်တွေမှာအဲ့ဒီပင်တေကုတ်တွေကဘယ်မှာသွန်းလောင်းတာလဲယေရုရှလင်မှာသွန်းလောင်းတာအေဒင်ဥယင်ကဘယ်မှာလဲယေရုရှလင်မှာဒီမှာလဲဗာတွေ့ရတယ်ဆိုအေဒင်ဥယင်အထဲကပင်တေကုတ်တွေကိုပြန်တွေ့နေရတယ်အာမင်အဲ့ဒီနေအေးသောအချိန်ဆိုတာတကယ်တမ်းတော့လေပြင်းမုန်တိုင်းအဲ့ဒီအချိန်မှာလူနဲ့ဖျားနဲ့တွေ့ဖို့အတွက်ဖျားချိန်လာတာကြောင့်တင်းနဲ့ကျွန်တော်ဘာလို့အပ်တယ်လားနေအေးသောအချိန်မှာအာဒံရှောင်ပေမဲ့ဒီမှာရှင့်ကြီးကိုမှမရမရှောင်ဖို့တဲ့အရေးကြီးတယ်နေအေးသောအချိန်ကိုအာဒံကြောက်ပြီးရှောင်ပေမဲ့ပေတရုတို့ကတော့အဲ့ဒီလေပြင်းမုန်တိုင်းမှာသွားပြီးတော့ဝင်ပြီးတော့ဝင်အတိုက်ခံလိုက်တယ်။ကိုတော့ကျွန်တော်တို့မုန်တိုင်းတိုက်ခတ်ပါ။ကျွန်တော်တို့အဲ့ဒီမုန်တိုင်းနဲ့အပြတ်တိုက်ပြပါ။ဟာလေလုယာ။ကျွန်တော်တို့ကြတော့အဲ့ဒီမုန်တိုင်းကိုဆန်ခတ်ရမယ်။အာဒံရှောင်ခဲ့တဲ့လေပြင်းမုန်တိုင်းကိုကျွန်တော်တို့ဆန်ခတ်တယ်။ဟာလေလုယာ။ဟာလေလုယာ။အာဒံရှောင်ခဲ့တဲ့လေပြင်းမုန်တိုင်းဟာကျွန်တော်တို့မျက်နိုးတဲ့လေပြင်းမုန်တိုင်းဖြစ်တယ်။ထွမြောက်ရအခန်းကြီး20မှာအငယ်21မှာထမြောက်ဝါအခန်းကြီး20အငယ်21ပါကျွန်တော်နည်းနည်းလေးအတန်ကျဲသွားပါနော်ဒီနေ့ကစောတယ်ဆိုကျဲလို့ရပုံမှန်ကြောင့်လည်းနောက်ကြတော့ပုံမှန်လည်းနည်းနည်းကျဲပါတချို့ကလည်းရှိတယ်ဆရာတရားဟောတာအရင်တော့အတန်ရန်ကျဲပြီးတော့စူလို့နားမထောင်ခြင်းအချက်တစ်ချက်ပြန်တိုးပါလေနော်အဲကြောင့်နားထောင်ပါအဆုံးထိအခန်းကြီး20အငယ်21ကိုအားလုံးပဲဖတ်ကြည့်ရအောင်လူများတို့သည်အဝေး၌ရက်နေကြ၏မောရှေမူကားဖျားသခင်ရှိတော်မူရာထူထပ်သောမှောင်မိုက်ထဲသို့ချဉ်ကပ်လေ၏အဲ့ဒါဘယ်မှာလဲပြည်လားအဲ့ဒါပင်တေကုတ်တွင်နေပါပြောကြည့်အောင်ပင်တေကုတ်တွင်နေပါပင်ဒီကုတ်တီနေ့မှာကျွန်တော်ဒီမှာ prophecy prophetic အားလုံးဒီနေ့မှာအားလုံးဒါလေးကိုအရင်ရသွားစေချင်တယ်ပင်ဒီကုတ်တီနေ့မှာလူတွေကတော့ကြောက်လို့အဝေးကရှောင်နေကြတယ်မောရှိကတော့အဲ့ဒီထူထပ်မှောင်မိုက်တဲ့တိနာတောင်တွေဝင်ချသွားတယ်ဘာတွေထူထပ်ပြီးမှောင်မိုက်နေတာလဲဆိုတော့အခန်းကြီး19အငယ်16မှာပါတယ်၃ရက်မြောက်သောနေ့နနက်အချိန်၌တောင်ပေါ်မှာမိုးချုံခြင်းလျက်ပြက်ခြင်းနဲ့တကွာမိုးတိမ်တိုက်လွှမ်းမိုး၍ကြီးသောအတန်နှင့်တဘိုးမြည်သည်ဖြစ်တက်ရှိသောသူအပေါင်းတို့သည်တုန်လှုပ်ကြ၏မောရှေသည်လည်းဘုရားသခင်နှင့်တွေ့ခြင်းကလူများတို့တက်ထဲကဆောင်ခဲ့သည်ဖြစ်သူတို့သည်တောင်ချေရင်းအောက်၌ရပ်နေကြ၏ထာဝရဘုရားသည်မီးဖြစ်လွှမ်းလျက်တိနာတောင်ပေါ်သို့ဆင်းသက်တော်မူသောကြောင့်တထောင်လုံးဟာမီးခိုးထွက်လေ၏မီးခိုးသည်လည်းမီးပေါ်၏မီးခိုးကဲ့သို့တက်၍တထောင်လုံးပြင်းစွာလှုပ်လေ၏ဒီမှာပါရှိတယ်မီးခိုးရှိတယ်မီးရှံရှိတယ်ပါရှိသေးတယ်ပြီးတော့မိုးချုံခြင်းလျက်ပြက်ခြင်းအလေပြင်းမုန်တိုင်းပင်တေကုတ်တီနေမှာလည်းဒပုံစံနဲ့ဖြစ်တာမိုးချုံခြင်းလျက်ပြက်ခြင်းလေပြင်းမုန်တိုင်းတိုက်ခတ်တယ်ပြီးတော့မီးရှံကြီးကျွန်တော်မြန်မာကျမ်းစာမှာမီးရှာလို့ရေးထားတာမီးရှံကိုပြောချင်တာ flames of fire အဲ့ဒီမီးတောက်မီးရှံကြီးကတမန်တော်တွေနေတဲ့အခန်းထဲကိုရောက်လာတာတမန်တော်တွေပင်တေကုတ်တီမှာတွေ့တဲ့ပုံစံနဲ့မောရှေပင်တေကုတ်တီမှာတိနာတောင်မှာတွေ့တဲ့ပုံစံအတူတူပဲအမေကျန်တဲ့သူတွေကအဲ့ဒီ experience ကိုကြောက်လို့အဝေးမှာရှောင်နေတယ်တဲ့မောရှေကတော့ဒီ experience အထဲမှာဖျားရှိတယ်တဲ့ငါဖျားနဲ့တွေ့ကိုတွေ့ရမယ်တဲ့ငါဒီထဲကိုဝင်မယ်ကွာတဲ့လူတွေကတော့အဝေးမှာရက်နေပေမဲ့မောရှေကတော့ဖျားသခင်ရှိရအဲ့ထဲကိုဝင်ချသွားပလိုက်တယ်အခန်းကြီး20အငယ်21ကိုနောက်တစ်ခေါက်ပြန်ဖတ်ရအောင်လူများတို့ဒီအဝေး၌ရက်နေကြ၏မောရှေမူကားဖျားသခင်ရှိတော်မူရာထူထပ်သောမှောင်မိုက်တို့
ချင်းကပ်လေအဲ့ဒီနေ့မှာမောရှိကိုဘုရားဗာပေးတယ်ပြည့်ညတ်တော်ဆယ်ဗာပေးတယ်မောရှိကိုကောင်းကင်မှာရှိတဲ့တဲတော်ရဲ့ပုံစံကိုမြေကြီးမှာဘယ်လိုဆောက်အောင်လဲပြတယ်အဲ့တော့ထူးဆန်းတဲ့ယူပါယုံပြတယ်ပြညတ်တော်ဆယ်ပါပေးတယ်အဲ့ဒီယူပိုင်ုံထဲမှာယိပရောဟိတ်တွေဖွဲ့စည်းလှုပ်ဆောင်ရမယ်ဆိုတာပါတယ်ယိပရောဟိတ်အဲ့ကြောင့်ဘာတွေ့ရလဲပြညတ်တော်ဆယ်ပါဆိုတာကျွန်တော်တို့နေ့မှာနှုတ်ကပတ်တော်ကိုပုံဆောင်တယ်ပရိညင်တရားဟောင်းကျွန်တော်တို့နေ့မှာပရိညင်တရားအသစ်ပရိညင်တရားဟောင်းကြားဟောင်းတရားကတော့ယနေ့ကြောက်ပြားပေါ်မှာရေးတဲ့စာတယ်ဒါပေမဲ့တရားအသစ်ကတော့လေဝိညာဉ်တော်အဖြစ်သင်တို့နှလုံးသားမှာရေးတယ်ဘုရားသခင်ကျွန်တော်တို့ဝိညာဉ်တော်ကိုပေးတယ်ကြောက်သီနာတောင်မှာတော့ပြညတ်တော်ဆယ်ပါပေးတယ်ဒါပေမဲ့ပင်ဒီကုတ်တီအထက်ခန်းမှာတော့တန်ရှင်သောဝိညာဉ်တော်ကိုပြီးတယ်။တိနာတောင်မှာတော့တဲတော်ပြတယ်။ဒါပေမဲ့အထက်ခန်းမှာတော့အသင်းတော်ကိုပြတယ်။သကွဲသွားပြီ။တိနာတောင်မှာတဲတော်။ဒါပေမဲ့အထက်ခန်းမှာဝိညာဉ်တော်ဆင်းတော့အသင်းတော်ပေါ်လာတယ်။တိနာတောင်မှာကျတော့ပြည့်ညတ်တော်ရောက်လာတော့ဘာပေါ်လာလဲတဲတော်ပေါ်လာတယ်။မောရှိလက်ထက်မှာ။ဟိုမှာကျတော့အသင်းတော်ပေါ်လာတယ်။တိနာတောင်မှာကျရင်ယိပရောဟိတ်တီပေးမယ်လို့ဘုရားပြောတယ်ဒါပေမဲ့ကျွန်တော်တို့ရဲ့နေ့ရက်မှာတော့ရေပရောဟိတ်မှုတော့အမှုတော်ဆောင်တွေပေးမယ် 5-4 ministry တွေ apostle တွေ prophet တွေအေဝင်ဂေလိဆရာတွေ pastor တွေ teacher တွေဘုရားပေးမယ် hallelujah တော့ကြွားသွားပြီကြည်ကြည် amen amen အဲ့ဒီနေ့မှာဘာဖြစ်သေးလဲမိုးချုံခြင်းတွေလျှက်ပြတ်ခြင်းတွေဖြစ်တယ်အထက်ခန်းမှာတော့လေပြင်းမုန်တိုင်းဆင်းသက်တယ်အဲ့ဒီနေ့မှာမိုးတိမ်ဆင်းလာတယ်အထက်ခန်းမှာတော့ဘုရားဘုန်းတော်ရောက်လာတယ်အဲ့ဒီနေ့မှာလူ3000တည်သွားတယ်လူ3000တည်တယ်တောင်အောက်မှာဒါပေမဲ့ပင်ဒီကုတ်တီအထက်ခန်းမှာတော့လူ3000ကျင်းညင်းရသွားတယ်။ကွာလေတော့ဒါပဲတပုံစံနဲ့ပဲဒီမှာလူ3000တည်တယ်ဟိုမှာလူ3000ကျင်းညင်းရဘာလို့ကျန်းဟောင်းတရားကြီးအတက်ကိုတည်စေတတ်ဤပရိညင်တရားတည်မှုကအတက်ကိုရှင်စေတတ်ဤဒီဘက်မှာတည်ပေမဲ့ဟိုမှာရှင်တာတွေဖြစ်လာတယ်ဒီဘက်ကတည်တာတွေဖြစ်တယ်ဟိုဘက်ကရှင်တာတွေဖြစ်လာတယ်အဲ့တော့မောရှိသီနာတောင်ကိုတက်သွားတဲ့ဖျားသခင်ကိုကျွန်တော်မကြောက်ပါဘူးကျွန်တော်မကြောက်ပါဘူးကျွန်တော်တချင်းတပုတ်ရေးဘူးတယ်ဒီကျမ်းပိုင်နဲ့ပတ်သက်ပြီးတော့2014လောက်တုန်းကဘုရားသခင်ကျွန်တော်ကိုရက်40အစာရှောင်တဲ့ကာလလောက်မှာဘုရားစကားပြောတဲ့အခါမှာကျွန်တော်ဘုံတကူနဲ့ဖြတ်လျှောက်ဆိုတဲ့တချင်းเนาะဘုံတကူနဲ့ဖြတ်လျှောက်ကျွန်တော်ကိုရောရှိတဲ့ရံမိုးတိမ်တိုင်းတဲ့ဝင်းတိုးရချင်းကဘယ်အရာမှမကြောက်ပါဆိုတာเนาะဘာမှမကြောက်ဘူးဗျာကိုရောရှိတဲ့အဲ့မိုးတိမ်တိုင်းကိုကျွန်တော်ဝင်လာပြီဗျာဆိုเนาะဒါဒီချင်းချုပ်ဆိုဘူးလေအတားပါလဲဆိုတော့မဆိုဘူးရင်တော့ဝိညာဉ်ရေး level နည်းနည်းလိုသေးတယ်။နောက်တာအတားပါလဲဆိုလို့ရှိရင်မိုးတိမ်နဲ့ဝင်ရမယ်။မိုးတိမ်နဲ့ဝင်ရမယ်။အဲ့ဒီမိုးတိမ်တဲ့ကိုမောရှင်ကတော့မကြောက်ပဲဝင်သွားတယ်။အဲ့ဒီနေ့ကိုတော့ဘုရားသခင်ကဘလို့သတ်မှတ်လဲ။၃ရက်မြောက်တော့နေလို့သတ်မှတ်တယ်။ဒါကျွန်တော်ဒီညမှာ prophetic ပြောမယ်။၃ရက်မြောက်တော့နေဆိုတာယေရှုကနေတွက်ရင်ကျွန်တော်တို့အခုဒီနေ့ကာလအုံရမြောက်တော်နေပဲယေရှုကြွလာဖို့အတွက်အရှိမ2ရက်ဆိုလဲနှစ်ပေါင်း2000ပြီးသွားပြီအခု3ရက်မြောက်တော်နေရောက်ပြီအဲ့ဒီ3ရက်မြောက်တော်နေမှာမောရှိကိုဘုရားဖိတ်ခေါ်တယ် invitation လာခဲ့တယ်ငါနဲ့မင်းနဲ့တွေ့ရအောင်အဲ့ဒီအခန်းကြီး20အငယ်21မှာဒီနေ့မှာလေအဲ့ဒီနေ့ကပင်တေကုတ်တီနေ့ဖြစ်တယ်အားလုံးပြောကြအောင်ပင်တေကုတ်တီပြောကြအောင်2020ပင်တေကုတ်တီဒီနေ့ဖြစ်တယ်ဒီမှာ2021အခန်းကြီး20အငယ်21မှာဖခင်ဒီကျမ်းပိုက်ပေးထားတယ်ပင်ဒီကုတ်တွေဟောကျွန်တော်တို့ကတော့2021မှာပဲ2021မှာဒီကတော့ထွက်မြောက်လာ2021ပေါ့ကျွန်တော်တို့ကတော့ Gregorian calendar 2021မှာဘယ်နေ့မှာလဲဆိုတော့ပင်ဒီကုတ်တွေနေ့မှာဖခင် prophetically အားလုံးစကားပြောနေတယ်အဲကျွန်တော်လည်းမကြည့်ရဘူးသူက2021ဖြစ်တယ်အဲ့ကဘာဖြစ်လဲလူတွေကတော့အဝေးမှာရက်နေတယ်ဒီမှာရှင်ကြီးကိုမောင်နှမတွေ2021ကပင်ဒီကုတ်တွေမှာကျွန်တော်တို့ကတော့ဘုရားသခင်ရှိရာအဲ့ဒီမိုးတိမ်တွေဝင်တိုးရအောင်ဘုရားရဲ့ရှိတဲ့မိုးတိမ်ဒီချိန်ကမိုးတိမ်ရဲ့အပြင်ကိုပြေးရမယ့်အချိန်ပေါ့ဘူးအာဒံလိုမျိုးလေပြင်းမုန်တိုင်းကိုရှောင်ရမယ့်အချိန်ပေါ့ဘူးအာဒံလိုမျိုးနေအေးသောအချိန်မှာဘုရားကိုပုံရမယ့်အချိန်ပေါ့ဘူးဒီအချိန်လေပြင်းမုန်တိုင်းအချိန်မိုးတိမ်ကြီးဆင်းလာတဲ့အချိန်ဘုရားသခင်ရဲ့လျှက်ပြက်ခြင်းတွေမုန်တိုင်းတွေအားလာပြီးမီးရှံနေအဲ့ဒါဟာဝိညာဉ်တော်ရဲ့လှုပ်ရှားမှုအဲ့ဒီ manifestation of the holy spirit အဲ့ဒီအထက်ဝင်တိုးရမယ်2021 2021ရဲ့ပင်ဒီကုတ်တွေမေလ23ရက်နေ့မှာဒီနေ့မှာအားလုံးကိုဖိတ်ခေါ်တယ်အမောရှိကိုတော့ဖျားဖိတ်ခေါ်တယ်ဒီနေ့မှာအားလုံးကိုထာဝရဘုရားအဖြစ်ကျွန်တော်တိုက်တွန်းတယ်တင်တဲ့ကျွန်တော်လည်းဒီပင်ဒီကုတ်တွေမှာဆုံးဖြတ်ချက်ချမယ်ကိုတော့ကျွန်တော်လည်းလာပါတယ်အဲ့ဒီမျက်မှောက်တော်တွေကိုကျွန်တော်တို့လာပါရစေလူတွေအဝေးမှာရက်ပြီမဲ့ဒီ experience တွေကိုကျွန်တော်တို့ဝင်လာပါရစေ hallelujah ဘယ်နှစ်ယောက်ကအဲ့ဒီ experience တွေကိုဝင်ကြလဲအာမင်
Hallelujah. Shakaba Rabaha Santa Rabaya. General Piash and General Polo Jandir. Moshi Apiatkin and Milan and Choma Tuvida, Horatoma Tuvida, Tweet Harpy me, Tatuijin did it. Milan and Choma Lare, meet the deal in a twitching and Moshi Mobu, meet Tauji the Kulon, Tauma, Luan Choni and Niare, Wellajan and Moshi. Milan and Chong the deal of Ma, Moshi got Ayon Sileda, Paya, Moshi the Boalong, Biong and Lami Tombalide. Oting, Noating, Satan, Trace and Tain it. Trace and Tain, Tojanda, Nojandali Buagani, D. Moshega, Atashise, Uejima, Milane Chong de Tilego, Attention Pirida, Paya, Pyongyan, and we don't like it. Lutane Chico get over don't like it. The Gobia Kine, Parovi, Shima, Nine and you, Mount and Himalide. Any Lautone Pia, Akuro, meet out Chichigo, Sangadu, Podonabo, Tenetano Piaga, Sagabioni. Tengo Tina Tauma Senare, Milane, Edi Taungi, Winjela. Hallelujah. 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 Pia, Eddie Taung Nego, Paneo, Wanajane, Saint Corny. Ede Paneo, Wanajane. Hallelujah. Shakaba Rabaha Santa Rabaya. Iga Rabba Shanta Rabba Korabaha Santa Rabaya. Dimashi and Nigo Monomamia. Genoruha. We ma, yamme, a poema, ma bau, need them a bame. General Windolia Chinka Biazi. Bau, mamma jump. Think jump gone and all, and here she did any out to her. Moshia, General Bau, mamma jump. Lulu de Alma Malila, you. Moshi won't jump. Didn't Lulu de Kama, my yacht did it. Payanet, then ever did it. Deeper relationship. A yen a shine intimacy out to no love. Moshi ye bwa piali, the show up your moshi ha at the yana se a tea. Yoga le mashi, pain lem a pain. Ha, jamma, we look. Messi ale, mamo, con ale, majo, maseria, majadwa, prodemia tautala, tian. Ha, genivari sovulem, ava, wood allowed to awash you to be a complain wine denida. Akua prodem tautala, jinsorala, moshi, you are con ale manere, moshi in a lamone, a gongshona, Joshua, show love, hello. Moshi Amneu, Pialarale, do ye aria in your mogalara? Do ne piane jama shide, intimacy. Piane do ne jarima shide, deeper relationship, a yanna shiny genije. Tao Mati, Luria copy like cool. Takali piatoni de siari, Pajon tole, Tarulu likes a couple masins avene, copy like lode. Siai Benny here, fire or Haluia wounds or legunda. Go out all like a service and have a shade. Masaka. I mean, go out Masaka in service and have a shade. Smith Wiggle Walker. Cancer yoga, she did yoga. Palo by so Eddie Cancer yoga. A chase she didn't know where to attack on Juida Lawane. Pong! I mean, Cancer yoga, yeah. Second by me, Piago. Jamago. They need it alone. You. The thing is, we told you. Ludiano and all the Smith Wiggle Woggle. See, I saw down in Balo Alu down. Top your general Lure, Tura Mole. I didn't know the Haratura. Your Tura. Two came by Nazoswell Wara Mole. The Haratuan or Matuluano to her. Luon as well. Nay alone now with a man. To sit down, Jenny. What do you like down with two low bathing machine, two low massacre bene, two low down ye? Two the young go to young, one championship wine a yard wallet. Quarro Nazori by the pine, Abu Gin, you are Violum Yao, but look, Piobiagin. Tan Shendo winning on it, Piwale, Demoshia. At that Diana said, Amayo Dwale, Moshia. At that Diana said, Yellow Mamone, Moshia. Piane to Nechama, a yen a shine, a yinny jinshi. I don't be able not to moshi or not found Tayajara. But you buy your name of your old Minoshima profession. I profit you, you buy your name up your me. May not your moshi or not Tayak, good and good jet tin shabby the gab your me. Amen, amen, amen. Dinima along with Piatic and Paycon, eh? Not shine in Yamoto Labu. Not shine at Tina Town when I would have Paycon. Down chain, Jinani de Boma Nibane. Down
ောင်ချေရင်လေးမှာ complaint တက်နေတဲ့ဘဝမှာမနေပါနဲ့တောင်ချေရင်လေးမှာပဲပျော်ပါနေတဲ့ဘဝမှာမနေပါနဲ့အဲ့ဒီတိနာတောင်တွေကိုတိုးလာခဲ့ပါမောရှိတိနာတောင်တွေကိုဝင်တဲ့အချိန်မှာယောရှုကတောင်တစ်ဝက်ထိလိုက်လာအောက်မှာပွဲရှိတယ်ဆိုတာသိတယ်ဒါပေမဲ့ယောရှုစိတ်ဝင်စားအောက်မှာလူတွေပွဲခံနေပြီအောက်မှာပါတီလုပ်နေတာအောက်မှာလူတွေကရွှေတွေနဲ့နွားရုပ်တွေတို့သူတို့လုပ်ကြပြီအောက်မှာသူတို့ပျော်ပွဲရှင်ပွဲတွေကျင်းပနေပြီယောရှုကြားလိုက်တာအတန်ကြားနေရတယ်သူတို့အတန်ကြားနေရတယ်ဒါပေမဲ့ယောရှုအပေါ်ကဖျားသခင်ရဲ့ဘုံကိုစိတ်ဝင်စားတယ်သူအဲ့ဒီမျက်မှောက်တော်သူပုံစံဝင်စားတယ်သင်ကြားမှာပါဟာအောက်မှာသင်ဟာဒီနေ့အတန်တွေကြားနေရပြီကလက်ကအတန်တွေကြားနေရလိမ့်မယ်ဟာလောကအတန်တွေကြားနေရလိမ့်မယ်အဲ့ဒီအတန်တွေကိုသင်စိတ်ဝင်စားလားဟာဖျားရဲ့မျက်မှောက်ပြင်းတော့ပြင်းစရာလို့သင်ထင်မှာလောကအနေနဲ့ကြည့်ရင်အသက်ကြီးကြီးအသက်ကြီးနေပြီမောရှေကအသက်80ကျော်အဖိုးကြီးဒီနောက်ကိုယောရှုလျှောက်လိုက်ပါတယ်သူဘာစိတ်ဝင်စားလဲဆိုတော့ဖျားရှင်ရဲ့ဘုန်းတော်သူသိစိတ်ဝင်စားတယ်ဖျားသခင်ရဲ့ဘုန်းတော်သူယူတွတ်တယ်ဒါကြောင့်မောရှေတဲတော်ကထွက်တာတော့မှယောရှုကတဲတရားမထွက်ဘူးတဲ့ဆက်နေခဲ့တယ်မျက်မှောက်တော်ကို crazy ဖြစ်တာမျက်မှောက်တော် crazy ဖြစ်တာကျွန်တော်အရင်တော့ revival ဖြစ်တဲ့crusade day conference day ကိုတိုင်ကျွန်တော်တို့ဥဆောင်ခဲ့တဲ့နေရာတွေမှာတခါလေတရားဟောပွဲပြီးသွားပြီကျွန်တော်တို့မပြီးသေးဘူး music တီးတဲ့ band တွေပြီးသွားပြီလူတွေလည်းပြန်သွားပြီအိမ်တော်ပြန်ရောက်နေပြီကျွန်တော်တို့မပြီးသေးဘူးအဲ့အခန်းထဲမှာကျွန်တော်တို့ကကျွန်တော်တို့ကဥဆောင်တဲ့သူရှိမှမဟုတ်မရှိလည်းမရဘူးမျက်မှောက်တော်မှာအဲ့တုန်းကကျွန်တော်ဒီမှာရှင်းကြည့်ကိုမောင်တို့မှာအားလုံးဆရာ Joshua ဟောလို့ပြီးသွားပြီတရားမပြီးခြင်းသေးတာမျိုးဖြစ်နေတယ်အာမင်ဆရာဂျောရှုအာမပြီးသေးဘူးငါတဝက်လောက်တည်းကပြီးကျင်နေပြီထွက်တောင်ထွက်သွားပြီကြားလာပြီပြန်အောင်ဝင်လာတော့မယ်ဆရာကမပြီးသေးဘူးပြန်ဝင်ပြီးပြန်ထွက်သွားပြီဆရာကမပြီးသေးဘူးဆိုမဟုတ်ဒီမှာရှိတဲ့သူတွေကပို့ဆောင်ငတ်အာမင်အာမင်ကျွန်တော်တို့ကဘာဖြစ်ရမလဲပို့ဆောင်ငတ်အာမင်ဘုရားရှင်ကျွန်တော်တို့မထွက်ချင်ဘူးဒီတရားနေမောရှေကရက်40ပြည့်သွားပြီမထွက်ချင်ရက်40အမှန်လည်းသူမသိဘူးနာယီလည်းမပါသလိုပြက်ကရင်လည်းမယူသွားဘူးဘုရားနဲ့တွားတွေ့တာပြက်ကရင်ပဲယူသွားမလဲအာမင်ဘယ်နှစ်ရက်လဲလဲသူမသိဘူးတတောင်လုံးကမိုးတိမ်နဲ့မိုးတိမ်ကြီးနဲ့ပြည့်ရတဲ့အဲ့တောင်ကြီးလင်းနေတာအပြင်ကကြည့်ရင်ဒါမှောင်မိုက်တဲ့အထဲမှာမိုးတိမ်နဲ့လင်းနေတာဖခင်ရဲ့ဘုံလာတယ်လို့ပြောရတော့ရောင်ကြီးကြီးနဲ့လင်းနေတာမောရှေကထင်တာ breakfast ပဲထင်နေသေးတာအခုမှအခုအောက်မှာ breakfast စားနေတယ်ထင်တာသလင်းနေတာအဲ့လင်းတာအရာကမမိန်ဝါဘူးလေရက်40လုံးလုံးအဲ့ဒီအရာကမမိန်ဝါဘူးဆိုတော့ तू ထင်တာအခုမှရောက်တယ်ထင်တာအဲ့တော့ तू ဘာမှမစားပဲနေတာရက်40ရေတော်မတော့သေးဘူးအခုမှအဲ့ရနိုးလာတယ်ထင်တာ तू ကရေတော်မတောက်လိုက်ရအောင်မောရှိ तू ပြန်ဆင်းရတော့မယ်ပြော तू ဖျားကိုပြောကိုတော့အခုလေးနေရောက်တာကျွန်တော်ပြန်ဆင်းရမလားဖျားသခင်ကပြောတယ်မင်းအတွက်ကဒီထဲမှာနေလို့ဒါအခုလို့ထင်တာအပြင်သွားကြည့်ရက်40တောင်ရှိပြီဘုံတော်ထဲမှာနေတာနဲ့အပြင်မှာနေတာရက်အရန်กว่าเนาะဒါကြောင့်မလို့ဖျားသခင်ရဲ့တရက်ကလူတို့ရဲ့နှစ်တထောင်လို့ဖျားကပြောတာညောင်ယေရှုကမြေကြီးမှာတော့ तू ဘာပြောသွားလဲဆိုတော့ငါအမြန်ဆုံးပြန်လာမယ်အဲ့ဒါမြေကြီးမှာဒါပေမဲ့ဟိုတဲလဲ तू ရောက်သွားတော့သူကအခုမှရောက်တယ်လို့သူခံစားရအောင်ယေရှုကဒါကြောင့်နှစ်နှစ်ထောင်ရှိပြန်မလာသေးဘူးသူ့အတွက်ကနှစ်ရက်ပဲရှိသေးတယ်ကောင်းကင်မှာကျွန်တော်တို့အတွက်ကနှစ်နှစ်ထောင်ရှိပြီယေရှုကမပေါ်လာသေးဘူးငါအလင်းမြန်လာပြီပြောတာမပေါ်လာသေးဘူးဗျာဒိတ်ကျမ်းမာတွေကယောဟန်ကိုသိကြပြောတာငါအလင်းမြန်လာပြီဆိုယောဟန်ရေးတာကျွန်တော်တို့ကဖတ်ပြီးစိတ်တွေလှုပ်ရှားခရစ်တော်လာတော့မယ်ယေရှုကနှစ်နှစ်ထောင်ရှိပြီမကြွလားဘာလို့လဲသူကဘုန်းတော်ထဲမှာရောက်နေတာအခုမှနှစ်ရက်ပဲရှိသေးတယ်သူ့အတွက်ကအခုမှ breakfast ပဲရှိသေးတယ်ယေရှုကကျွန်တော်တို့တော့ကကိုတော့နှစ်နှစ်ထောင်ရှိပြီနော်ဒါဘုံတော်ထဲမှာ ਨੇ အပြင်မှာအရန်กว่าတယ်။ညဘုံတော်ထဲမှာအသက်မကြီးဘူး။မောရှေကမောရှေကအသက်မကြီးလား။အသက်120ရှိပြီ။သူကျွန်တော်ထင်တာနှစ်40လုံးသူ့ကိုမွေးနေမလို့ပေးဘူးထင်တယ်။အသက်80မှာအမှုတော်စဆောင်တယ်။အသက်120ရှိပြီ तू ကတေဖို့မေ့တယ်။ကဘာဦးကျန်း6မှာလေအသက်120အထိပဲလူတက်တန်းလို့ तू ရေးထားတယ်။ तू ကိုယ်တိုင်ရေးတာကဘာဦးကျန်းက तू ရေးထားတာမောရှေ။ပြီးတော့120မှာ तू ကတေဖို့မေ့အဲ့ဒီကမောရှိဘတ်ဒီးတွေပါရင်မလုံးမိသူထင်တာသူတစ်ချိန်လုံးဘုံတော်တွေရောက်နေရလေဘုံတော်တွေရောက်တော့သူထင်တာအခုမှတရက်ပဲရှိသေးတယ်သူထင်နေတာမဟုတ်ဘူးရက်နှစ်ပေါင်း40ကျသွားပြီအကြောင်းဘုံတော်တွေမှာနေတဲ့သူနဲ့အပြင်မှာနေတဲ့သူကွာတယ်ဒီနေ့မှာပင်တေကုတ်တီနေ့မှာအားလုံးကိုဖိတ်ခေါ်ခြင်းနဲ့ငါတို့ဖျားရှင်ရဲ့ဘုံတော်တွေကိုတွားကြမယ်အဲ့ဒီပင်တေကုတ်တီရဲ့လေပြင်းမုန်တိုင်းပင်တေကုတ်တီရဲ့ဝိညာဉ်တော်တွန်းလောင်းခြင်းပင်ဒီကုတ်တီရဲ့ဝိညာဉ်တော်ရဲ့မြင့်ရည်ကြီးတွေကိုငါတို့ခုံဆင်းကြအဲ့ဒီလှိုင်းနေတဲ့မှာဝင်စည်းကြမယ်အဲ့ဒီမှာပျော်ငွေ့မယ်အဲ့ဒီအရာသားတွေကိုဝင်လာမယ်တခါမှမဝင်လာဘူးရင်ဒီနေ့အဲ့ဒီထဲကိုဝင်မယ်ဗျာအဲ့ဒီထဲကိုဝင်ပြရစီဗျာ2021ပင်ဒီကုတ်တီဟာအခန်းကြီး20အငယ်21ရဲ့ပင်ဒီကုတ်တီတွေကို
ဝင်ရတဲ့လူမျိုးဖြစ်ပါစေလို့အရောက်တိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ hallelujah အားလုံးပဲအတူတကွဆုတောင်းရင်းနဲ့ဆက်ခဲ့ရအောင် amen